မြတ်သုံးပါးတို့ဤကိုယ်ကိုယ်ယုံကြည်မြတ်တို့လက်ဆုံးမူ၍ရှုဖို့ပူဇော်ပုမြော်မှန်လျှော့ကြောကြခြင်းတည်းဟူသောပဏာမတက္ကိစ္စဂါရဝကုသိုလ်သောကုသိုလ်ကံစေရနာကိုယ်ပါသီလကိုခံခြင်းသောသောတရားခြင်းတည်းဟူသောသီလကောင်းမှုကုသိုလ်ကံစေရနာယနေ့ယခုကတိနေဥပနေတရားကမကမ္မဒါနစရိယမောင်တော်မင်းစင်တော်ရဆရာတော်ဘုရားကြီးတို့၏မြတ်ဗုဒ္ဓဟောကြားတော်မူသောသမဏဝိပဿနာတရားတို့ကိုရှင်းကပ်သောနေနာဥပနိတရား၌ကျင့်ကြံကြိုးကိုအားထုတ်ခြင်းတည်းဟူသောဘာဝနာကောင်းမှုကုသိုလ်ကံစေတနာဤကဲ့သို့မြတ်မြတ်မောင်းသောကုသိုလ်ကံစေတနာဖြာဖြာပေါင်းတို့ကြောင့်မိမိတို့သည်လိုမရှိရမတောင်းတအပ်မြတ်တို့အပ်သောဟေခတ်တေယခတ်တေကြောင့်ကြခတ်တေတေလတို့လိုဝခတ်တေတို့မှကိလို့ကြ၍မိမိတို့အလိုရှိရန်တောင်းတအပ်မြတ်တို့ကဗဆင်သောသုတုစုမြတ်နှင့်လျော်ညီစွာအသက်ရှိခြင်းအစဉ်လာခြင်းခွန်အားကြီးခြင်းဉာဏ်ပညာကြီးခြင်းဘုံတို့ကိုတည်သောအနုဘောကြီးခြင်းမရရှိသေးသောရာထုဘုံသိစီစဉ်ဥစ္စာယရဏရွှေငွေတို့ရရှိခြင်းရရှိပြီးသောရာထုဘုံသိစီစဉ်ဥစ္စာယရဏရွှေငွေတို့ဒီတံခိုင်မြဲစီးပြင်းပြန့်ပွားကြကုန်ပြီလေရဲ့မိမိတို့အထုအသောသမဏဝိပဿနာ၏အစွမ်းအပြင်ဇန်တေယမေတ္တယဘုဒ္ဓယနိဗ္ဗာန်တရားတို့ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည့်ပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပါစေ
ทานะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะธัมตรณังคิสามิธัมมังตรณังคิสามิสังฆังตรณังคิสามิดิยามิบุตตังตรณังคิสามิดุติยามิธัมมังตรณังคิสามิดุติยามิสังฆังตรณังคิสามิดิยามิบุตตังตรณังคิสามิดัตติยามิธัมมังตรณังคิสามิดัตติยามิสังฆังตรณังคิสามิอิตรณะกัมมนัมปริปุณังปานาติปาตาเวรมณีสิกขาปะทังสมาธิยามิอาทินนาดานาเวรมณีสิกขาปะทังสมาธิยามิอาเบียมสริยาเวรามณีสิกขาปะทังสมาธิยามิมุตาวาดาเวรามณีสิกขาปะทังสมาธิยามิสุรามิรยะมิสัพพมาดฐานาเวรามณีสิกขาปะทังสมาธิยามิวิกาลโภชนาเวรามณีสิกขาปะทังสมาธิยามิเนสาหิดาวาดิดาวิดุกาดัตนาอาลากันดาวิเลปนาการณามันดนาวิบูตนาฐานาเวรามณีสิกขาปะทังสมาธิยามิอุสาเตยนะมหาเตยนะเวรามณีสิกขาปะทังสมาธิยามิเมตตาตหกตินาสิดาตาตาภาบานาบุติตุภริตวาวิหารณะธรรม
မာတိယာမိဣဒံမေပုံညာဘောဓိညာဏတ္တပစ္စယောဟောတုဣတရဏိနာသဟနဝေကသမဏဂတံဘောဓရသီလံသာရုကံကတဝါအပမတိနာသံပါဒိဋ္ဌာမိမိတို့ရဲ့တန်တသီလခံဥခြင်းသုံးဆောက်တည်ပြီးတရားမှကြောင့်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောတတ္တသုံးကြိမ်ဖြင့်ရှိခိုးကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တမိတို့အနေကကိုယ်စီကိုယ်စီတတိစွာအာသမာဓိစွာဝိရိယစွာတို့ဖြင့်ကျင့်ကြံကြိုးကိုအားထုတ်နိုင်မှုတို့ကိုကောင်းမှုတို့ကိုပြည့်စေရန်သာဓုနုမောဒနာခေါ်ဆိုကြပါစို့သာဓုသာဓုသာဓုဒီကနေ့ဒီဥပနိဒေယအကမကမ္မဌာနစရိယမောင်တော်မြေစဉ်တော်ရဆရာတော်ဘုရားကြီးတို့ဤမြတ်ဗုဒ္ဓဟောကြားတော်မူသောဝိပဿနာဉာဏ်စဉ်တို့ကိုချင်းကပ်သောနိနာဥပနိဒေယ၌ဒါမလေးကဒုတိယဘယဉာဏ်ရဲ့သဘောတရားကိုဒါမိမိတို့ဝေဒနာနုပဒနာတတိပဋ္ဌာန်နေအဖြစ်ဒါလိုက်ပြီးတော့ကျင့်ကြံကြိုးကိုအားထုတ်တယ်။ဒါဒီကနေ့ကြတော့ဘင်္ဂဉာဏ်ဘင်္ဂဉာဏ်ဆိုတာလည်းပဲဒီကရတော့ဖြစ်ချင်းပြည့်ချင်းသဘောတရားပါပဲ။ဒါတော့ဥရိယဘယဉာဏ်မှာမိမိတို့ရှုပါများမှတ်ပါများအားထုတ်ပါများလာတဲ့အတွက်ကြောင့်မိမိတို့ရဲ့ခုပဲဖြစ်တယ်ခုပဲပြည့်တယ်ခုဖြစ်တယ်ခုပြည့်တယ်ဆိုတဲ့အနေအထားကိုအကျဉ်းပေါင်းများစွာနာရီပေါင်းများစွာရက်ပေါင်းများစွာကြင်ကြံကြိုးကိုအားထုတ်လာတဲ့အခါမှာမိမိရဲ့အသိဉာဏ်ကဖြစ်ပြီးလည်းရဲ့ပြည့်ခြင်းမှာအဆုံးသတ်ကြတယ်ဖြစ်ပြီးလည်းရဲ့ပြည့်ခြင်းမှာဆုံးသတ်ကြတယ်လို့ဒါတော့နောက်ဆုံးတော့ဖြစ်လာသမျှတော့မိမိရဲ့ရှုွက်ထဲမှာရှိနေကြတဲ့အရာဝတ္ထုအလုံးကဖြစ်လာသမျှသည်အလုံးကပျက်စီးဖို့ပဲလို့မိမိတို့ရဲ့ခန္ဓာကိုကြည့်ပြီးတော့ဒါကကိုယ့်ရဲ့အသိစိတ်တွေကိုသဘောပေါက်နားလည်အောင်ကျင့်တဲ့သဘောတရားကိုဒါဘင်္ဂဉာဏ်ဘက်ကိုရိမ့်နေလို့ဒီလိုသုံးတာပဲဟုတ်လားနော်တိကြရိမ့်ရတာမဟုတ်ဘူးသူကရှေ့ဉာဏ်နဲ့နောက်ဉာဏ်နဲ့ကသူ့ဟာနဲ့သူအဆက်ဆက်ကလေးနဲ့သွားတာကြော်ခွပြီးသွားတာမဟုတ်ဘူးဟုတ်လားနော်မိမိတို့သမထနာဉာဏ်ဒါကိုဉာဏ်ကနှုတ်သေးတဲ့အတွက်ကြောင့်ရုပ်သက်သက်ဖြစ်ဖြစ်နာမ်သက်သက်ဖြစ်ဖြစ်ကြည်တယ်ကြည်ရင်နဲ့ဟောတခုစီဖြစ်ပြကြတယ်ထင်နေတာနောက်ဆုံးကြည်ပါများတော့ရုပ်နာအတွဲလိုက်ဆုံးလိုက်ဖြစ်ကြတာကိုအဲ့လိုဖြစ်ကြပြကြတဲ့ရုပ်နာအတွဲလိုက်ဆုံးလိုက်ကြည်ပါများမင်းပါများလာတော့ဖြစ်သည်များသောအရာဝတ္ထုမှန်သမျှသည်ပျက်စီးခြင်းမှာပဲအဆုံးသတ်ကြတာလားလို့ဒါတဖြည်းဖြည်းတည်းရသူ့ပေါင်းသူကြော်ခွပြီးတော့မဟုတ်ဘူးဒါကြည့်ပြီးတော့ပဲသဘောပေါက်နားလည်သွားတာဟုတ်လားနော်ဒါကိုဒီဉာဏ်တက်တယ်လို့ဒီလိုသုံးလိုက်တာပဲအဲ့ဒီမိမိရဲ့ခန္ဓာကိုယ်ထဲမှာယုတ်တရားနဲ့တရားတို့ရဲ့အတွဲလိုက်အစုံလိုက်ဖြစ်တာပြက်တာကိုမြင်ပြီးတော့နောက်ဆုံးတော့ပြက်ကြမှာပဲလို့ဒီအသိဟာဒါဦးဇင်းတို့ရှစ်လာသမျှမွေးလာသမျှသောသရဝါအလုံးတွေနောက်ဆုံးတော့သိခြင်းမှာပါလို့ဒါအဆုံးသတ်တာဒါကတဘောဝတခန္ဓာလုံးအနေအားဖြင့်ဒီသရဝါတစ်ခုဒီသရဝါတစ်ယောက်ရင်လည်းဖြစ်လာပြီနောက်ဆုံးသိသွားရပြန်ပြီအဲ့လိုအနေထားဖြင့်ခက်ကြဲကြဲပုံသဏ္ဍာန်မျိုးဖြင့်လူတိုင်းမြင်ရတဲ့ပုံသဏ္ဍာန်ကလေးဟုတ်လားနော်လူတိုင်းမြင်နေရတဲ့ပုံသဏ္ဍာန်ကလေးကဘယ်ကနေစပြီးဒီသဘောတရားကဖြစ်နေကြတယ်လဲဆိုတာဒါကဦးဇင်းတို့ကိုယ်ရုပ်ကိုယ်နဲ့ကိုယ်ခန္ဓာကိုအသေးစိတ်ကြည့်တာပဲဟုတ်လားနော်စောစောကမွေးလာတဲ့ကလေးဟာ
နောက်ဆုံးသေခြင်းမှာဆုံးသက်သွားတဲ့ပုံသဏ္ဍာန်ဒီတခါတလေကိုကအသက်ရှည်ရောကိုယ့်တဲ့နောက်မှာမွေးပြီးမှကိုယ့်ရဲ့အရင်သေးသွားတဲ့ပုံကိုများသောအားဖြင့်ဒါတွေးကြဆုံးကြလိမ့်မယ်ဟုတ်လားနော်တွေးကြဆုံးကြပြီဆိုရင်ဒါခက်ကြဲကြဲကြည့်ကြည့်လိုက်မူစလင်လည်းတွေးရမယ်ခရစ်ယာန်လည်းတွေးရလိမ့်မယ်ဟိန္ဒူလည်းတွေးရလိမ့်မယ်ဗုဒ္ဓဘာသာလည်းတွေးရလိမ့်မယ်ဟုတ်လားနော်အဲ့လိုတွေးရတဲ့အခါမှာဖြစ်လာသမျှသောရဝါမှန်သမျှပစ္စည်းမှန်သမျှသက်ရှိသက်မဲ့ပဲဖြစ်လာပြီးအားလုံးဒီဘယ်မှာအဆုံးသတ်ရပျက်စီးခြင်းသေဆုံးခြင်းမှာမလုပ်တာအဆုံးသတ်သွားမှာဒါကသူမြင်ကိုမြင်မြင်နေရတဲ့သဘောတရားဟုတ်လားနော်အဲ့လိုသူမြင်ကိုမြင်မြင်နေရတဲ့သဘောတရားတွေဘယ်ကနေစပြီးတော့ဒါကဖြစ်တာလဲဆိုတာဒါကိုယ့်ရုပ်ကိုယ်နာကိုယ်ခန္ဓာမှာစိုက်ကြည့်တာပဲဟုတ်လားနော်အသေးစိတ်မိမိတို့ရဲ့ခန္ဓာကိုယ်ထဲမှာအမုံမွားတိုင်အောင်ကြည့်နိုင်တဲ့ပုံသဏ္ဍာန်မျိုးဖြစ်သွားအဲ့ဒီအမုံမွားကိုစိုက်ကြည့်ပါများရင်ဖြစ်လာတဲ့ဖြစ်တဲ့နေရာကိုမေ့အောင်ကြည့်ရသူ့ဘာသာသူအမုံမွားကျသွားတယ်ဆိုတာမဟုတ်ဘူးအဲ့ဒီနေရာကတ်ပြီးဓာတ်ကနေအဲ့ဒီထဲမှာပေါ်လာတယ်ဓာတ်ကနေပျောက်သွားတယ်အဲ့ဒီကောင်နောက်ထပ်ပြီးတော့ပေါ်လာတယ်သူကဒရဇတ်ပေါ်နေတဲ့ပုံသဏ္ဍာန်ကိုမြင်ရတဲ့အတိုင်းလာပဲတနေရာကတ်ကြည့်နေရကြည့်ပြီးသွားရင်ပေါ်လာတယ်ပြက်သွားပြန်ပြီပေါ်လာတယ်ပျောက်သွားပြန်ပြီပေါ်လာတယ်ပျောက်သွားပြန်ပြီအဲ့ဒီလိုကြည့်ပါများလာတော့ဟောပေါ်လာသမျှအကြောင်းအရာတွေပျက်စီးဖို့ပဲပေါ်လာသမျှအကြောင်းအရာတွေပျက်စီးဖို့ပဲဒါလေးကိုမြင်တာကိုပဲမြတ်စွာဘုရားဇာတိဖြစ်လာတယ်မရဏသိသွားတယ်ဒီလိုလေးသုံးလိုက်တာဟုတ်လားနော်အဲ့ဒါလေးကိုပဲဦးဇင်းတို့ကပါတယ်ဇာတိဖြစ်လာတယ်အဲ့ဒီနေရာမှာတည်းပြီးတော့ဇရာရင့်လာတယ်သူကအခိုက်တန့်ကလေးများဆိုတာလေးကြာသေးတာကိုဗျာဟုတ်လားနော်အဲ့ဒီခိုက်တန့်ကလေးကြာတဲ့ပုံသဏ္ဍာန်ကလေးကိုဘာလို့သုံးလိုက်အဲ့ကြာကဇရာဒီလိုသုံးလိုက်တာဟုတ်လားနော်ခန္ဓာကိုယ်တစ်ခုလုံး60ကျော်90ကျော်ရုပ်ရည်ကြည့်မကောင်းရှုမကောင်းပုံမှန်မှာအိုတယ်လို့ဦးဇင်းတို့ကနားလည်ထားကြတာကိုဗျာဟုတ်လားနော်သူ့ရဲ့ဇာတိပစ္စယဇရာမရဏလို့သွားတဲ့ပုံမှာဇာတိဖြစ်ပြီးသွားရဲ့ဇရာတဖြည်းဖြည်းပါရင့်လာတယ်ဆိုတဲ့အနေနဲ့ဒီနန်းမှာပဲအချိန်မကြာဘူးရင့်တဲ့သဘောကနောက်ဆုံးအချိန်မကြာဘူးမရဏဆိုတာဘာဟုတ်လားရောက်သွားတယ်အဲ့ဒီလိုအနေထားအပြင်ကြည့်ပါများလာမှာဇာတိစရမရဏရဲ့သဘောတရားကငါခန္ဓာကိုယ်မှာစက္ကန့်တိုင်းမလုပ်နေတာဖြစ်နေကြတာဟုတ်လားနော်အဲ့လိုဖြစ်နေတဲ့ပုံစံနဲ့တရားပဲဘာလို့ဖြစ်လာတယ်ရင့်ရော်တယ်သေဆုံးသွားပြီပျက်စီးသွားပြီဆိုတဲ့အနေထားဘာလို့ဖြစ်ကြတာလဲအကြောင်းတရားမကုန်သေး၍ဇာတိစရာမရဏကဘာလို့လားသွားနေဦးမှာဟုတ်လားနော်အဲ့ဒီအကြောင်းတရားကြီးကုန်သွားပြီဟေ့လို့ဆိုရဲဆိုတာကောအဲ့ဒါကိုပဲဘဝတစ်ခုပါလို့တာဆုံးသွားပြီဒီလိုသုံးလိုက်တာပဲဟုတ်လားနော်ဒါကိုဦးဇင်းတို့မြင်အောင်ကြည့်တဲ့အခါကျတော့ကလေးတယောက်မွေးဖွားလာတဲ့ဇာတိတဖြည်းဖြည်းရင့်ရလိုက်ပူလာတဲ့စရာဟောတဘဝတစ်ခန္ဓာဆုံးသွားပြန်ဖို့ဆိုမရဏဒါခက်ကြဲကြဲသွားတာဟုတ်လားနော်မိမိတို့ရဲ့ဒီဟာတွေကဒီကလေးမွေးလာတဲ့ဒီကလေးရင့်ရင်လာတဲ့အိုးလာတဲ့ဒီကလေးတယောက်သေဆုံးသွားတယ်ဆိုတာဘယ်အကြောင်းအရာဘယ်အချင်းရာတွေကဘလို့ဒီခန္ဓာကိုယ်ထဲမှာဖြစ်တည်နေလို့မို့ဒီလိုသဘောမျိုးကဖြစ်ရတာတယ်လို့ဆိုတဲ့ပုံမှန်တာကိုအသေးစိတ်ကြည်ခြင်းသဘောတရားကကိုယ့်ရုပ်ကိုယ်နာကိုယ်ခန္ဓာကိုဘာလို့တာစိုက်ပြီးတော့ကြည်တာပဲအဲ့လိုကြည့်တဲ့အခါမှာအစ္ဆတဒီခန္ဓာကိုယ်ကြီးမှာဇာတိစရမရဏဆိုတာလာတာမဟုတ်ဘူးတဲ့ဗဟိတမှာရှိနေကြတဲ့တတ်မဲ့အားလုံးကလည်းပဲသူ့ရဲ့ဥဒုစပုံသဏ္ဍာန်အကြောင်းတရားတွေနဲ့ဖန်တီးနိုင်တဲ့အတွက်ကြောင့်ဇာတိဟုတ်လားသပင်တပင်အရာဝတ္ထုတစ်ခုဖြစ်လာပြန်ပြီသူလည်းပဲဒီတိုင်းနေတာဟုတ်ရလားဇရာတဖြည်းဖြည်းဘာလို့တာရင့်ရော်သွားတာဟုတ်တယ်မလားနော်တတိတခုလေးနုလာတယ်နုရာကနေတဖြည်းဖြည်းကြည်လာတယ်ဆိုတာရင့်ရင်လာတာသူကဟုတ်တယ်မလားနော်ရင့်လာပြီးရင်ဒီတိုင်းနေမှာလားမရဏသူဘာလို့တာပျက်စီးသွားအောင်ပါပဲဟုတ်တယ်မလားနော်ဖြစ်လာတဲ့မြန်ကိုယ့်ရဲ့ကိုယ်ဘေးပတ်ဝန်းကျင်မှာကိုယ်သုံးဆွဲနေတဲ့ပစ္စည်းတွေသေချာလိုက်ပြီးတော့လေးလာပါသုံးသက်ပါသုံးသက်ကြည့်လိုက်လို့ရှိရင်ကိုယ်စပြီးဝယ်နှုံးအချိန်နဲ့ဒါကပစ္စည်းစထုတ်လုပ်တာကိုမကြည့်သေးနဲ့ကိုယ်လက်ထဲရောက်တဲ့ချိန်ကနေကြည့်ဟုတ်တယ်မလားနော်ကိုယ်လက်ထဲရောက်တဲ့ချိန်ဒီဖြစ်လို့မှတ်လိုက်တော့ဖြစ်ပြီးရင်ငါအချိန်ကြာသွားရင်ဒီကိုယ်ကင်ထားတဲ့ပစ္စည်းသတ်မဲ့ဝတ္ထုပါ
တဖြည်းဖြည်းတက်လွင်လာတာဟုတ်ရလားမဟုတ်ဘူးဟောင်းနှွမ်းလာတာဟောင်းနှွမ်းတာဒီစရာပဲဗျာဟုတ်တော့လားနော်ဟောင်းနှွမ်းပြီးရင်ဘာဖြစ်သွားပျက်စီးသွားမှာသုံးမရတဲ့ပုံစံဖြစ်သွားမှာဟုတ်လားနော်ဒါဆိုလို့ရင်တတ်မဲ့အားလုံးလည်းဖြစ်လေရင်မလုပ်တာလေရင့်ရောမယ်ပျက်စီးမယ်ဆိုတာလာမယ်ဒါဆိုလို့ရင်သူ့ရဲ့အနေနာကဒီသက်ရှိဖြစ်တဲ့ခန္ဓာကိုယ်ရဲ့လည်းပဲဇာတိစရာမရဏတတ်မဲ့အားလုံးလည်းဇာတိစရာပါတော့မရဏဆိုတဲ့အနေထားကိုကိုယ့်ရဲ့အသိဉာဏ်ကတထက်တည်းကြအောင်အနေအားပဲအသိဉာဏ်ကကြိလိုက်တာနဲ့အဲ့ဒီအသိစိတ်ကြိလိုက်တာနဲ့အဲ့ဒီအသိစိတ်အဲ့လိုသွားပါအဲ့လိုသွားလိုက်တဲ့အခါကျမှကိုယ့်ရဲ့ကိုယ်နဲ့ကိုယ်ခန္ဓာကိုမြတ်စွာဘုရားတဏှာဆွန့်လိုက်ပါတော့ဒီစကလုံးပဲသုံးလိုက်မယ်ဘာလို့ဆွန့်ရမလဲယောဂီအဲ့ဒါကိုရှုွက်အကြောင်းသိပြီးသဘောပေါက်ဖះပြောလိုက်မယ်တဏှာဆွန့်လိုက်တော့ဘာလို့ဆွန့်ရမှာလဲအဲ့မိကုံကိုယ့်အကူဖြေဟုတ်တယ်မလားနော်မိမိရဲ့ပတ်ဝန်းကျင်ကိုသုံးဆွဲနေတဲ့ပစ္စည်းရရဲ့ပုံသဏ္ဍာန်ကိုဘာဆွန့်လိုက်ပါတဏှာဆွန့်လိုက်ပါတော့ဘုရားဒါပဲမေးလိုက်မယ်ဟုတ်လားနော်တဏှာဆွန့်လိုက်ပါတော့ဘာကြောင့်ဆွန့်ရမလဲအဖြေကဘယ်သူရှာကိုရှာမှာဟုတ်လားနော်အဖြေကကိုယ့်ဟာကိုရှာမှာဘာလို့မို့ဒီတဏှာဆွန့်ရမှာဒါကမသုံးဆွဲနဲ့လို့ဘုရားမပြောဘူးဟုတ်လားနော်ဘာပြည့်တယ်တဘာဝမြင်အောင်ကြည့်ဦးဇင်းတို့ကကိုယ်ရုပ်ကိုယ်နာကိုယ်ခန္ဓာအချိန်ကြာကြီးကြည့်နေတယ်ဆိုတာဘာကိုမြင်အောင်ကြည့်တဘာဝကိုမြင်အောင်ကြည့်တာအဲ့တဘာဝမမြင်လို့ဦးဇင်းတို့ရဲ့စိတ်မှာဘာဆွဲတဏှာဆွဲတာဟုတ်ဗျာတဘာဝကကိုယ့်ရဲ့အုံနောက်ထဲမှာတွေးလိုက်တာနဲ့မမြင်ဘူးကျတော့ဟုတ်တယ်မလားနော်အဘောကနေကိုယ့်ရဲ့ပိုင်ဆိုင်သမျှပစ္စည်းကြည့်လိုက်တာနဲ့မမြင်ဘူးဇာတိစရာမရဏကမမြင်ဘူးကိုယ်ခန္ဓာကိုယ်ကြီးလေကြည့်ရောကြည့်နေတာပဲနေတိုင်းဇာတိစရမရဏကမမြင်ဘူးဟုတ်လားနော်အသေးစိတ်ပုံစံနဲ့ငါသည်တဖြည်းဖြည်းအိုးနေတာတဖြည်းဖြည်းရင့်လာတာတဖြည်းဖြည်းနဲ့သေတော့ဆိုတဲ့ပုံစံနဲ့ကိုစက္ကန့်တိုင်းတွေးပြည့်ရဲ့ညာဝိပဿနာဉာဏ်ယူကြောင်း10ပါးတယ်မှာနိကန္တိဆိုတဲ့ပုံစံတဏှာသဘောတရားအနေအားပဲသူပါလို့တော့ကောင်းကောင်းနားလည်လာရမယ်ကောင်းတာလို့ရင်ဒီလိုကောင်းကျိုးတွေငါပေါ်လာတယ်မကောင်းတာလို့ရင်မကောင်းကျိုးတွေပေါ်မှာပဲလို့ဆိုနိကန္တိအကြောင်းကိုကောင်းကောင်းပါဖြစ်လာနားလည်လာရဟုတ်လားနော်နားလည်လာပြီးတဲ့အချိန်ရောက်တဲ့အချိန်ကျမှဒါဟုတ်စေရဲ့တဖြည်းဖြည်းနဲ့အဲ့ဒီနိကန္တိမှာဝိသမတဏှာကတည်းသမတဏှာဘက်ကိုရောက်အောင်သွားနိုင်တဲ့သူဖြစ်တယ်အဲ့ဒီသမတဏှာကနေပြီးတော့ဟုတ်လားလူဘဝဆွနိုင်တယ်နတ်ဘဝဆွနိုင်တယ်ဗြဟ္မာဘဝဆွနိုင်တယ်ဆိုတဲ့အနေအထားမှာသမတဏှာကတဖြည်းဖြည်းနဲ့ပါလို့တာရော့ကြလာရယန္တာဖြစ်သွားပြီဆိုလို့ရှိရင်ဘယ်တဏှာမှာပါတယ်တော့မလို့ရင်တော့ဘူးအကုန်ဖြတ်ချပလိုက်ပြီဒါကဘယ်နေရာမှာနားလဲတာနိကန္တိဒါကဒါကြောင့်မို့ဦးဇင်းတို့အကျိုးပေါ်တယ်နိကန္တိတဏှာသဘောတရားကိုဦးဇင်းတို့ကဝိပဿနာအကျိုးပေါ်လာတယ်ဆိုရင်မျက်စိလဲတရားပဲเนาะဟုတ်တယ်မလားเนาะနိကန္တိတဏှာဒီဟုသောသဘောတရားအကျိုးပေါ်တယ်ဆိုတာဒီအကျိုးဒီတဏှာအကြောင်းကောင်းကောင်းနားလည်တာကိုပြောပြတာဟုတ်လားနော်ဝိသမတဏှာနဲ့ပါတယ်တော့သမတဏှာတရားသောလိုချင်မှုနဲ့ပါတော့မတရားသောလိုချင်မှုကိုမိမိဉာဏ်ထဲမှာကွဲလာတာကိုပြောတာဒီအဆင့်ကလည်းမလွယ်ဘူးဟုတ်တယ်မလားနော်ဒီနေ့ဖြစ်နေတဲ့ပြဿနာအလုံးရဲ့ပုံသဏ္ဍာန်ကဘာမကွဲတာတရားသောမတရားသောဒါမကွဲတာကိုဗျာဒါကြောင့်ဒီဟာကဝိပဿနာအကျိုး10ပါးဘာအကျိုးတော့တဏှာဖြစ်တာကြီးကိုဦးဇင်းတို့ကတာမန်ကလေးပြောရင်မရဘူးတဏှာဖြစ်တာအကျိုးဗျာလို့ပြောလို့မရဘူးလေတာမန်လေးပြောလို့မရဘူးဟုတ်လားနော်ဒီတဏှာကကောင်းတာလို့တို့ကောင်းကျိုးရတာကိုသူသဘောပေါက်သွားတယ်ဩဘာသာစတဲ့အယောင်လေးနေဖြစ်တဲ့ပီတိခန္ဓာကိုယ်ရဲ့ပုံသဏ္ဍာန်ကဥပေက္ခပီတိဟာတထောင်လောက်ဒီတော့မြင့်တက်သွားတဲ့ပုံနဲ့သူဘာလို့မြင့်တက်တာပါလဲဒီမှာယုတ်တရားနံတရားအတွဲလိုက်စုံလိုက်ပျက်စီးခြင်းသဘောကိုကြည်နိုင်ပြီးတော့ဉာဏ်ပြတ်ထန်းသောမဟာကုသိုလ်ကောင်းတဲ့စိတ်တွေသူမွေးနေတာဖြစ်ပျက်ကိုမြင်အောင်ကြည်နေတယ်ဆိုတာအရာကောက်တယ်ဆိုရင်ဉာဏ်ပြတ်ထန်းသောမဟာကုသိုလ်စိတ်တွေပါတော့ဖြစ်အောင်သူလုပ်နေတာဟုတ်တာနော်ကောင်းတဲ့စိတ်တွေကြီးမွေးနေတယ်ကောင်းတဲ့စိတ်ကြီးမွေးရင်ခန္ဓာကိုယ်ကအပေကြဖို့လေးဆိုတာမြေကြီးနဲ့မထိအောင်ကိုသူလုပ်ပြီးသွားတာဟာဒီလိုကိုသူ့ပေါင်းသူကိုကသဘောပေါက်လာတာပေါ့ဟုတ်လားနော်နိကန္တိဆိုတဲ့သဘောတည်းတဏှာကြောင့်သဘောပေါက်လာတာဟုတ်လားနော်ဟာမတရားတဲ့ဘက်ကပုံသဏ္ဍာန်ကအောက်ဆွဲတဲ့သဘောတရားပဲ
တရားတဲ့ဘက်ကိုသွားတယ်ဆိုရင်အပယ်ကျဖို့လေတော့အောက်ကိုမဆွဲဘူးကိုယ်ခန္ဓာကိုယ်တောင်မှဘာလို့တာမြေကြီးနဲ့လွတ်တဲ့အနေထားတွေတော့သူကဒီကုသိုလ်စိတ်ကောင်းတဲ့စိတ်ကဒီဘက်ကိုကြိုးပေးတာပါလားဘုရားကပြောမှဒီအကျိုးနားလည်ရမှာမဟုတ်ဘဲနဲ့သူကိုယ်တိုင်ဓာတ်တွေတွေ့မြင်ရတဲ့အတွက်ကြောင့်ဘာဖြစ်သွားနားလည်သွားတယ်ဒါသည်တရားရတယ်ပြောလိုက်တာပဲဗျာဟုတ်တယ်မလားနော်တရားသိသွားတယ်ဒါမက်ဖို့မဟုတ်သေးဘူးဒီနန်းနဲ့သိတာရှိသေးတယ်ဟုတ်တယ်နော်ဒီနန်းသိတာသူပြင်ပြင်ပြုသူကျတို့ကမတရားတော့တရားတော့ဘာလို့တာတော်တော်ကောင်းကောင်းနားလည်သွားမှာနားမလည်ဘူးအလုံးလုံးတဲ့ပုံသဏ္ဍာန်အနေအားဖြင့်ဟုတ်လားနော်အလုံးတစ်ခုလုံးတိုင်းသားသမီးကြောင့်မိမိဆွေမျိုးသားချင်းကြောင့်အနေထားအားဖြင့်အလုံးမလုံးတတ်သေးဘူးဆိုရင်ဒီစိတ်မစွဲသေးဘူးကျတို့ကအယောင်လင်းပေါ်လာတာတွေ့လိမ့်မယ်ဒီစိတ်မစွဲသေးဘူးဟုတ်လားနော်စွဲသွားရင်သူကဘာလုပ်ရမှာရှောင်ကျင်နိုင်တဲ့စွမ်းအားတတ္တိတွေဘာလုပ်တာပေါ်လာရမှာဟုတ်လားနော်တွေ့တာနဲ့အလုံးလုံးတတ်သွားပြီတွေ့တာနဲ့ဘာလုပ်တာအလုံးလုံးတတ်သွားပြီသူအရင်တော့ဘလောက်ဒီကိုတတ်ချင်အောင်ဘလောက်မုံမို့သိတဲ့အတွက်ကြောင့်သူ့မြင်တာနဲ့ကိုကလည်းမုံသွားတယ်နောက်ကြပါတော့ဒါမုံစရာမဟုတ်ဘူးသူကလည်းသူ့ကြောင့်ကိုကလည်းကိုကြောင့်အကြောင်းတရားတွေပြည့်ရည်သွားကြကြောင်းအကြောင်းတရားတွေဖြစ်ပြည့်ရည်နေသောကြောင့်အဲ့ဒီစကလုံးကြီးဟာကိုယ့်ကိုတရားပြတာကိုယ်စိတ်ကရေရွတ်ပြီးဘယ်သူမှပြနေတာမဟုတ်ဘူးကမ္မထမ်းဆရာတယောက်ကကိုယ့်ရှိမှရွတ်ပြတယ်လို့မျိုးပဲဟုတ်လားနော်ဟိုဆရာလေးတော်သူသီလာတို့သိတယ်ပဲအမုံမွားဆရာတော်ရှေ့ကနေဘာလုပ်ပြရှေ့ကနေအတန်နဲ့သွားပေးတယ်ဟုတ်လားနော်အဲ့ဒီအတန်နဲ့သွားပေးတဲ့ပုံသဏ္ဍာန်ကယောဂီကိုအရွတ်မခိုင်းမဲ့ဘယ်သူရွတ်တာဘုန်းကြီးကရွတ်ပေးတာခုဦးဇင်းတို့ကအကြောင်းတရားတွေသူ့အလိုလိုဖြစ်ပြည့်နေသောကြောင့်တရရိပ်တပုတ်ပဲတသက်သက်အပြင်သူ့အလိုလိုဖြစ်ပြည့်နေပါတကားဘယ်သူပေါင်းကိုရွတ်တာကိုပေါင်းကိုရွတ်တာဟုတ်လားနော်အဲ့ဒီရွတ်တဲ့အတိုင်းကိုကနားလေရမှာနားလေရမှာနားလေရမှာလို့ဒါကြောင့်ကမ္မထမ်းဆရာကိုပဲနောက်ဆုံးတော့ဟုတ်လားနော်ကိုရွတ်နေတဲ့အတိုင်းဖြစ်ပြီလားအကြောင်းတရားတွေနားလည်ပြီလားတရရိပ်တစ်ဖွဲ့ဖွဲ့ကိုသိနေပြီလားတရရိပ်တစ်ဖွဲ့ဖြစ်ပြနေရကိုမြင်နေပြီလားသူကဒါကို तू ကကိုယ်စိတ်ကရေရွတ်နေသိအောင်မှတ်နေတယ်ကိုယ်စိတ်ကရေရွတ်နေတယ်သိအောင်မှတ်နေတယ်ဆိုတော့ဒီလိုသွားနေရတာဟုတ်လားနော်ဒီအမုံမွားဆရာတော်တို့じゃရှေ့ရနေပြီးတော့သူတို့ရွတ်ပေးတာဟုတ်လားနော်ဟိုယောဂီကိုအရွတ်မခိုင်းမဲနဲ့သူတို့ကိုယ်တိုင်ပါလို့တာတော့ရွတ်ပြီးတော့နောက်ကယောဂီကိုအဲ့ဒီဟာကိုနားထောင်ပြီးတော့မှတ်ခိုင်းတာဟုတ်လားနော်ဒါဦးဇင်းတို့ဒီသွားတဲ့ပုံစံကကိုယ့်ဘာကိုစိတ်ကရေရွတ်ပြီးပါလို့တာမှတ်ခိုင်းတာသူကဒါလေးကွာသွားတယ်ဦးဇင်းတို့ဟုတ်လားနော်တချို့ကဒီသဘောတရားနားမလဲရဟာရှေ့ရနေပြီးဒီလိုကြီးပြနေတာလကားပါကွာလို့သွားပြောရင်ပြောနေပါဒါဦးဇင်းတို့ကတော့ဒါပဲရှုတော့မှသွားတာဒါဘယ်သူကရေရွတ်မှာဒါဘယ်သူရေရွတ်မဲ့ပုံစံဘယ်သူကစားတိုးပြီးဒါကုသိုလ်ယူနေတာပဲဟုတ်လားနော်ရှေ့ရနေပြီးတော့ဒါကကမ္မဋ္ဌာန်းဆရာတော်ကသူကိုယ်တိုင်ကုသိုလ်ယူရင်တော့သူဘာလုပ်တာရှေ့ရနေဘာလုပ်တာဒါတဏှာကြီးလုံးနာယူပဲလုံးရှေ့ရနေဘာလုပ်တာမှတ်ပုံမှတ်နည်းရဲ့အနေအထားကိုရှေ့ရနေပြောပြီးရွတ်ပြီးဒီလိုလုပ်နေရတာဟုတ်လားနော်အဲ့ကြောင့်ဘာလို့ဆိုရင်ဒါကဒီမှာတော့ဘာလို့ဆိုရင်ကိုယ်ဟာကိုရွတ်ပြီးကိုယ်ဟာကိုကမ္မဋ္ဌာန်းဆရာပဲငါအကြောင်းတရားတွေနားလေပြီလားတရိပ်ရိပ်တစ်ဖွဲ့ဖွဲ့တသေးသေးတော့တစ်ခါလေဦးစင်းတို့ကအဲ့မှာတရိပ်ရိပ်တစ်ဖွဲ့ဖွဲ့တသေးသေးဖြစ်ပြမြင်နေအကြောင်းတရားကြံနေတယ်အကြောင်းတရားကြံတော့အလုံးလုံးတဲ့ပုံစံနဲ့ဟာဒီလိုပြောရင်ပြန်ငါတော့ဘယ်ကံဒီထိုက်တော့မှာပဲသတိမထားမိဘူးအဲ့ဒါဘာကြံအကြောင်းကြံဟုတ်လားနော်ဒါပေမဲ့တမားကြီးအားကောင်းတော့သူဘာမြင်အကျိုးတွေဖြစ်နေပြက်နေတာကိုဘာလို့တာမြင်နေမာရီအကောင်းတော့အကျိုးတရားရဲ့ပုံစံနဲ့ဖြစ်ပြက်နေတာတွေမြင်ကြတယ်ဒါပေမဲ့ကိုယ့်ရဲ့အုံနောက်ထဲမှာဘာတွေရောဖြစ်ပြက်နေတာလို့ဆိုအုံနောက်ထဲကမဝင်ဘူးအကြောင်းတွေကိုဖြစ်ပြက်တယ်အဲ့ဒီမှာအကြောင်းတွေရဲ့အနေထားရဲ့ပုံစံတွေပါဖြစ်ပြက်တယ်ငါတို့ဒီအကြောင်းဖြစ်ပြက်ချင်းသဘောတရားနေရပဲရှိနေတဲ့ဒီကံတွေအလုံးလုံးနေတယ်ငါတို့ဖြစ်ပြက်လောကထဲမှာသွားအောင်မှာမဖြစ်ပြတဲ့ကုသိုလ်လေးရတော့အ ਨੇ ဆုံးသောတာပတ္တိမဲ့ကုသိုလ်တော့ရအောင်ယူထားမှာပဲစိတ်ကိုယ်ဟာဒီဘက်ကိုသွားမှာဟုတ်လားနော်တာမန်ကာမဝဆရကုသိုလ်ပုံသဏ္ဍာန်ရူပဝဆရကုသိုလ်ပုံသဏ္ဍာန်အရူပဝဆရကုသိုလ်ပုံသဏ္ဍာန်အနေအားဖြင့်သူကဘယ်ထဲကိုသွားဖြစ်ပြတဲ့ကိုသူကသွားတော့တာဟုတ်လားနော်မဖြစ်ပြတဲ့ပုံသဏ္ဍာန်ကဘာကုသိုလ်ရမှာရမဲ့ကုသိုလ်လောကုတ္တရာကုသိုလ်တွေရောက်သွားမှသူကဘာလို့တာဖြစ်ပြမဟုတ်တဲ့အနေထားနဲ့သူပြန်ရောက်သွားတာဦးဇင်းတို့ကဒါမြင်အောင်ကြည့်တယ်ဆိုတာမ
mà phía biệt đó cú rồi đó bỏ đi ăn của ya đi ý chín ý đuôi đi bia mà cái là cái ya mà của ya hậu là nó từ cái tân na son này mà ý đuôi cái bia là hậu là nó cái gì tân na mình đã chẳng để ăn hai đi đấy chứ đi xây về thà lại đó chăn nào đi mà lưu chuyện nó này chăn này chuyện cú rồi lo gì chắc để xuống đó hậu là nó cô ấy mà bông ta này rồi xong lâu mẹ ha bà nhà xa thì lưu mẹ tụi nhau về áo xa lâu mẹ câu là nó lưu ăn lâu một về áo xa lâu về mẹ cô nhị về mẹ xong xong về mẹ ấy đi chị ấy đi cô rồi ấy đi su cô lưu trên này đâu cô lưu trên nào đâu câu là nó câu vì bây giờ chuyện ngà quý bà ta nào đâu đâu mẹ ấy đi cô rồi bây mà về để mẹ phụ bà về để lại đó bà sức mà đâu này ấy đi cô rồi đó rồi chuyện ta lăng cô ấy rồi là không được là nóအဲ့ဒါကြမှာဦးဇင်းတွေကကိုဝိပဿနာတရားထိုင်မယ်ဆိုရင်ဘယ်မှာပဲကိုယ်စိတ်ကထားလိုက်တော့ငါနိဗ္ဗာန်ပဲဒီကုသိုလ်ပေးမယ်ဆိုရင်ဘာပဲသွားမှာနိဗ္ဗာန်ပဲဒီကုသိုလ်ကိုအဲ့ဒီပဲအသုံးချလိုက်တော့မယ်ဟုတ်တယ်မလားနော်ထို့အတူပဲဒါက9ရက်တရားစကားထိုင်တယ်10ရက်စကားထိုင်တယ်1လစကားထိုင်တယ်2လစကားထိုင်တယ်1နှစ်စကားထိုင်တယ်ကိုယ့်ရဲ့အနေထားထိုင်ကြပြီဆိုရင်အဲ့ဒီထိုင်တော့9ရက်10ရက်1လ2လစသည်ရဲ့ပုံသဏ္ဍာန်ကိုဘယ်မှာပဲစိတ်ကတည်လိုက်တော့နိဗ္ဗာန်ပဲဒီကုသိုလ်ငါပေးမယ်ဆိုလို့ရှိရင်နိဗ္ဗာန်ပဲဟုတ်လားနော်ထိုင်နေတဲ့အချိန်ရသွားတဲ့ပုံစံနဲ့သူကအဲ့လိုတည်နိုင်မှရမှာပြောပြတာနော်ဒီကုသိုလ်ကိုအဲ့ဒီဘက်မှာသုံးပလိုက်တော့ဟုတ်လားနော်တပြည့်ပါတော့ဆိုရင်ဟာတပည့်တော်တရားထိုင်နေလို့ကျမ်းမာရေးကောင်းနေတယ်တပည့်တော်တရားထိုင်နေလို့အဲ့ယောဂတွေမလာနဲ့တော့အဲ့ဒါမျိုးလူလဲမလူခြင်းနဲ့ဟုတ်လားနော်အဲ့ဒါဆိုရင်ဦးဇင်းတို့ကယောဂပြောက်ခြင်းလို့တရားထိုင်တယ်ဟုတ်ပြီအဲ့ဒါဆိုရင်သိကြတယ်သူကအဲ့ဒါပဲသွားလိုက်တော့အဲ့ကုသိုလ်ကဘယ်သွားမှာယောဂကင်းခြင်းပဲသွားလိမ့်မယ်ဟုတ်လားတော့သူကကာမဝဆရကုသိုလ်ကကိုလိုချင်တာသွားလို့ရတာကိုဗျနိဗ္ဗာန်သွားခြင်းလဲဒီကာမဝဆရကုသိုလ်ပဲသူကအည်သွေးရမတူတာပဲရှိတယ်ဟုတ်တယ်မလားနော်ဟိုကနိဗ္ဗာန်တစ်ခုတည်းဆူတောင်းရတာဒါကဦးဇင်းတို့ကျမ်းမာရေးကောင်းခြင်းနဲ့ရတယ်စီးပွားရေးကောင်းခြင်းလည်းပါလို့ရတယ်အန္တရာယ်ကင်းခြင်းလို့ခရဆိုလဲပါတော့ရတာပဲသူကအသုံးချတာကဒီကုသိုလ်ကိုကိုလိုချင်တဲ့ဘက်ပါလို့တာအသုံးချတာနိဗ္ဗာန်သွားခြင်းပြီဒီဘက်ကိုသွားခြင်းပြီဆိုလို့ရှိရင်ဘာမှစုမတောင်းနဲ့သူကယောဂဖြစ်တဲ့ပုံစံနဲ့တရားထိုင်ရင်းနဲ့ယောဂဗျာတွေလည်းသူကအကုန်လုံးမရှိသေးတဲ့ပုံကိုလည်းရှိတဲ့ပုံစံနဲ့သူကလာမှာဗျသူကစွန့်နိုင်သလားလို့သွားမှာသူကတဏှာဘယ်ရင်းတဲ့တုံဆိုတာသွားမှာပဲကိုယ်ခန္ဓာကိုယောဂဖြစ်မှာကြောက်တဲ့ပုဂ္ဂိုလ်ဆိုရင်သိကြတယ်အဲ့ဒီပုဂ္ဂိုလ်တရားတော်တက်လာပြီဆိုလို့ရှိရင်အဲ့ဒီယောဂဖြစ်ပြီသူကအရှိကပြောတယ်မယ်တရားထိုင်တဲ့ယောဂဖြစ်တာမဟုတ်ဘူးယောဂဖြစ်အောင်ကိုသူလုပ်ပြတယ်လုပ်ပြမှသူကဘာလုပ်မှစိတ်ကဘယ်ဘဲကိုသွားအဲ့ဒီယောဂတွေမရှိတဲ့နေရာရောက်ရင်ကိုကောင်းမယ်ဒီဘက်ကသူကစိတ်ကရင်းချင်းစေချင်တာသူကဒါပေမဲ့ကျတို့ကမရင်းပဲနဲ့တရားထိုင်ရင်ဘာဖြစ်တယ်ယောဂဖြစ်တယ်ဆိုတော့ဘာလို့လားပြန်လျှောသွားတယ်အဲ့ကျစိတ်ကဘာလို့လားယောဂပျောက်ဖို့အတွက်ဘာလို့လားတရားထိုင်နေအဲ့ဒါကြသူအစင်ပြေတယ်လေတရားထိုင်လေးဘာပျောက်လေးရောယောဂပျောက်လေးသူစိတ်ကအဲ့ဒီစိတ်ကိုဘာသုံးချလိုက်တာယောဂပျောက်ဖို့ပဲသုံးချလိုက်တာအဲ့လိုယောဂီမျိုးဆိုသူအစင်ပြေတယ်ကြိုက်တဲ့လောက်ထိုင်တဲ့လောက်လည်းကျိုးပေးတယ်သူကဘာပျောက်ဖို့ယောဂပျောက်ဖို့ဟာအန္တရာယ်ဖြစ်နေလို့ဘေးအန္တရာယ်တွေကြားရောက်နေလို့ထိုင်စိတ်ကဒီကုသိုလ်သူကဘယ်သွားကြတာအန္တရာယ်ကင်းကြည့်နေတာထိုင်ဖြစ်တယ်သူကဒါပေမဲ့အဲ့ဒီကုသိုလ်သူကဘယ်မှာသုံးချအန္တရာယ်ကင်းခြင်းမှာသုံးချထားတာဒါဆိုရင်တော့ဘယ်တော့မသွားဘူးတော့နိဗ္ဗာန်တော့မသွားဘူးဟိုဘာလို့မသွားတာကိုအကြောင်းတရားတွေဆိုတာကိုသဘောပေါက်ခြင်းလို့ပြောကြတာဟုတ်လားနော်အဲ့တော့ကျတို့ကဒါတွေကလုံနေတာကိုဗျအကြောင်းမှမသိတာကိုဗျဟုတ်လားနော်တရားမထိုင်ဘူးလားထိုင်တယ်တရားမထိုင်ဘူးလားထိုင်တယ်ဘာလို့ဒီဘက်မသွားတာလို့ဆိုတော့ကျတို့စိတ်ကအဲ့မှာလဲနေတာဟုတ်လားနော်ယောဂလုတ်ပြရင်မတတ်နိုင်တော့ဘူးအဲ့ယောဂပျောက်ရှင်တာပဲဒီကဟုတ်လားနော်အန္တရာယ်ကြခြင်းပြီးကြတော့လာပြီဆိုရင်စိတ်ကဘယ်သွားအဲ့ဒီအန္တရာယ်တွေပါတော့မရှိခြင်းဘူးဒါဒီဘက်ကိုလာတော့တာဟုတ်တယ်မနော်အဲ့တော့ဘာလို့ဆိုရင်အသုံးချတဲ့ပုံနဲ့သူကဒီဘက်ကိုမနေ့ကလည်းပြောပြီးတယ်ဒါနပရမတ္ထပါရမီဆိုတဲ့အနေထားမှာဒီရင်သေးပြီကွာမတတ်နိုင်ဘူးဒီဘဝသေးတော့တဲ့နောက်ဘဝပြန်စတာပေါ့သူကအဲ့လိုကိုစွန့်ပလိုက်မှာဟုတ်လားနော်အဲ့ဒါကြတော့ကိုကုသိုလ်ကို
ဒီမသေးပါစေနဲ့တို့ကျမ်းမာရေးကောင်းပါစေဆိုတဲ့အနေထားပဲစိတ်ကအသုံးချသေးလားမချတော့သူကသေရင်သေပြီဒီဘဝသေနောက်ဘဝအားထုတ်လို့ရရင်ဘာလုပ်မှာအားထုတ်မှာပဲကွာလို့ဆိုတော့ဒီခန္ဓာကိုယ်ကိုအကြောင်းပြုပြီးတော့ဘာအကျိုးမြော်ဘာမမြော်တော့သူကဘာတောင်စွန့်ပလိုက်အသက်တောင်စွန့်ပလိုက်တယ်သူအဲ့ဒီစွန့်တဲ့စိတ်ဓာတ်ရှိမှသူကဘယ်ဘက်ကိုရိမ့်တာနိဗ္ဗာန်ပဲရိမ့်တာအဲ့လိုမှမဟုတ်ဘူးဆိုရင်ကျတို့ကအကြောင်းတော့လုပ်တယ်မြင်ရတယ်တရိပ်ရိပ်တစ်ဖွဲ့ဖွဲ့တသေးသေးအကုန်မြင်ရတယ်ဒါပေမဲ့ဘယ်ဘက်မလားအဲ့အကြောင်းကြကျတို့ကဘာဖြစ်ချင်တာဆိုတဲ့ဒီဘက်ကိုပြင်းပြရိမ့်သွားတာဟုတ်လားနော်သူကသိသိကျင်တာကဒီအကြောင်းကြောင့်ဒီအကျိုးတွေဖြစ်နေတယ်ဒါတွေမဖြစ်ချင်တဲ့နေရာသွားကျင်တယ်သူကရိမ့်သိကျင်တာကဒီဘက်ကိုရိမ့်သိကျင်တာဒါပေမဲ့ရှုွက်ကတူတူပဲလေဟုတ်တယ်မလားနော်အန်တရယ်ကင်းကျင်လို့သွားလဲဒီရှုွက်လေးနဲ့သွားတာပဲဟုတ်တယ်မလားနော်ဒီပြီးတော့ဒါတရားတန်ခြင်းတို့လက်လာပါပွင့်ညင်တာဖေရဆိုတယ်ဒီရှုွက်လေးသွားတာပဲကိုသွားတဲ့အကြောင်းရှာတဲ့ရည်မှန်းချက်ကြတော့ဒီဘက်ကိုသိမ့်မသွားဘူးဟုတ်တယ်မလားနော်ကိုယ့်ရဲ့လက်လာပါရွှင်ဖို့ရဲ့ကျမ်းမာရေးကောင်းဖို့ပဲအန်တရယ်ကင်းကျင်လို့ရဲ့အဲ့ဒီဘက်ကိုပဲပါလို့တာရိမ့်တာဒါကြောင့်တချို့ဆိုတရားတိုင်တယ်တရားအားထုတ်တယ်သူကဘာသွားကြတယ်ကျမ်းမာရေးကောင်းကျင်တာတရားထိုင်ကျမ်းမာရေးကောင်းတယ်ဆိုလို့တရားထိုင်တာဆိုတော့ကျတော့ဘာနဲ့သွားတူတယ်ဆိုတော့ယောဂကျင့်စဉ်နဲ့ပြန်တူသွားတယ်တူတူပဲဟုတ်တယ်မလားနော်ယောဂကျင့်စဉ်ကျင့်မှုတဲ့ပုဂ္ဂိုလ်တွေ့လိမ့်မယ်ဘယ်ဘက်ကိုစိတ်ကရိမ့်ရယောဂကင်းတဲ့ဘက်ကိုရိမ့်ရတာသူအဲ့မရိမ့်ရင်မရဘူးဟုတ်လားနော်သူလဲဘာကိုထူထောင်တာစိတ်ဆွမ်းအားထူထောင်တာဒီကားတွေဝင်လေထွက်လေနဲ့ဘာလို့တောင်ကျင့်တာယောဂကျင့်တယ်ကြည်ဘူးလားတော့ဝင်လေထွက်လေကိုဘာလို့တောင်အလုံးလုံးတယ်တော့ဟုတ်လားနော်သူတကယ်တမ်းပြောမယ်ဆိုတာအာနာပါနကမ္မထံပဲအသုံးလုံးကတော့အာနာပါနကမ္မထံလို့ပဲသုံးရပါအဲ့ဒါကြီးကိုကျတို့ကဗုဒ္ဓဘာသာဘာသူဖះဗုဒ္ဓဘာသာမဟုတ်ဘဲနဲ့တချို့ကဗုဒ္ဓဘာသာမဟုတ်ဘူးသူကအဲ့ရကျင့်နေကြတာဟုတ်လားနော်ခရစ်ယာန်တွေရောမွတ်စလင်တွေရောဘာလုပ်နေကြအဲ့ဒီအာနာပါနနဲ့ဘာကျင့်နေကြယောဂကျင့်စဉ်ကိုကျင့်နေကြတာဒါပေမဲ့သူတို့သုံးချတဲ့ပုံစံကဘယ်ဘက်ကိုရိမ့်တာကျမ်းမာရေးကောင်းတဲ့ဘက်ရိမ့်ထားတာကျင့်တဲ့ပုံစံကသွားတဲ့ပုံစံနဲ့အဲ့ဒီတိုင်းစိတ်စူးစိုက်မှရတာဘယ်ကိုစူးစိုက်ဘယ်ကိုစိတ်ကညွတ်လိုက်ကျတို့ခုတရားထိုင်နေပဲဘယ်လိုသွားလဲရင်ချိုင်းသွားပါငယ်ရိပ်သွားပါဘာညွတ်တာစိတ်လိုက်ညွတ်နေတာဟုတ်တယ်လားနော်ဒါပေမဲ့ပါလို့ဆိုရင်သွားတဲ့ပုံစံနဲ့ကြည့်ကြည့်တူပဲအဲ့ဒါကဗုဒ္ဓဘာသာသမညင်းနေဒါပေမဲ့ကျတို့ကသေချာသိရမှာဒါဘယ်ညွတ်လို့ဘယ်သွားလဲဒါဘယ်ညွတ်လို့ဘယ်သွားတယ်ကျတို့ကအကြောင်းတရားတွေသူ့လိုဖြစ်ပြ၍နေတော့ကြောင့်အဲ့အုံနောက်ကြီးကဆိုသူတို့တဲ့ဘုရားမှာငါတို့ဒီအကြောင်းတရားတွေဘယ်သုံးတာလဲဘယ်အတွက်ကိုသုံးချမှာလဲဒါလာတော့မှာဒါကြောင့်တခါလေးဦးဇင်းတို့ဘယ်သူကတော့တရားထိုင်လို့ကျမ်းမာရေးကောင်းသွားတာယောဂပျောက်သွားတယ်လေအဲ့ဒါကိုပဲသူကဘာဖြစ်တရားသူတရားထိုင်လို့ဘာဖြစ်သွားယောဂပျောက်သွားတယ်အလုံးကကောက်ချက်မှတ်ပြီးတော့ပုံစံတန်ရဲ့အနေထားမှာအဲ့ဒါကိုပဲကောက်ချက်ချသွားတယ်ဟုတ်လားနော်အဲ့တော့ဘာလို့ဆိုရင်တယောက်နဲ့တရားဆွဲဆောင်နေလားတရားထိုင်ဘာပျောက်တော့ယောဂပျောက်တယ်အဲ့ဒီနေရာသိကောင်းတာအဲ့လိုသွားကြည့်လိုက်တော့ဘာနဲ့သွားတူနေတာယောဂကျင့်စဉ်နဲ့သွားတူနေတာစိတ်ညှို့ပုံကတူတူပဲဟုတ်လားနော်ဦးဇင်းတို့ခုသွားတဲ့ပုံစံနဲ့ဘုရားရဲ့ဝါဒကအဲ့ဒါတွေတွေ့တယ်တွေ့လိမ့်မယ်မလိုချင်ဘူးငါလိုချင်တာကနိဗ္ဗာန်ဟုတ်လားနော်ခန္ဓာကိုယ်ရဲ့ပုံစံနဲ့ရွှေတုံးကြီးအတိဖြစ်နေပြီဒီဘလောက်ပြနေပြီဒီအဲ့ဒီရွှေတုံးမလိုချင်ဘူးငါလိုချင်တာနိဗ္ဗာန်ဒါဒီဘက်ပဲသွားမှာဟုတ်လားနော်ဒီအကျိုးကြောင့်မင်းရွှေပေးမယ်ဒီအကျိုးကြောင့်နိဗ္ဗာန်သွားမယ်သူကနိဗ္ဗာန်ပဲသွားမှာအဲ့ရွှေမလိုချင်ဘူးဟာမင်းတစ်သက်လုံးချမ်းသာမှာချမ်းသာလည်းမလိုချင်ဘူးဒါပဲလေဦးဇင်းတို့မာနကဘုရားတောထွက်တော့တားတော့နောက်9ရက်နေစัจ जा ယရဏစိုက်ပြီစัจ wuri မြင်ဖြစ်ပါလိမ့်မယ်9ရက်ကလေးအောင့်လိုက်စမ်းပါတကယ်လဲရောက်မှာတကယ်9ရက်သာနောက်ကျရောက်ကိုရောက်မှာမင်းဝဲမင်းသားနဲ့သာနေ9ရက်နေပါလို့တာစัจ जा ယရဏသေချာပေါဆိုင်မှာသင်္ကန်းဝဲသွားရင်တော့မဆိုင်ဘူးသူကစိတ်ကိုက
သူကဖះတို့ရဲ့အလောင်းတို့ရဲ့စိတ်ကိုကဒီဘက်ကိုပဲစัจ जा ဉာဏ်စိုက်မှုကိုမျှော်ရင်ဖះဖြစ်ပါရမီဒီဘယ်ဘက်ကိုကြိုးပေးပါစัจ java ရမင်းဖြစ်တဲ့ဘက်ကြိုးပေးပါဒါပေမဲ့ဘယ်ဘက်ကိုလှည့်ရဖះဖြစ်ရှင်တာကလှည့်ပုံပြောပြတာနော်သူရဲ့ပါရမီရဲ့စွမ်းကလှည့်လို့ရတယ်ဟုတ်တယ်မလားနော်ထို့အတူပဲဦးဇင်းတို့ရှုတယ်မှတ်တယ်အားထုတ်နေတဲ့ဒီကုသိုလ်ကဘာလို့လဲလှည့်လို့ရတယ်ကိုလိုချင်တဲ့ဘက်ကိုဘာလို့တာလှည့်ပြောင်းပြလိုက်လို့ရတယ်ယောဂကင်းကျင်တာလားအန္တရာယ်ကင်းကျင်တာလားလက်လက်ပါပေါ်ကျင်တာလား तू ကဘာလို့တာလှည့်လို့ရတယ်ဟုတ်လားနော်အဲ့ဒီပဲအသုံးချလိုက်လို့ရှိရင်ဘာလို့လဲပါရမီပြန်ဖြည့်ရမှာဒီဘက်ကရော့သွားပြီကိုရှိနေတဲ့ငွေဟုတ်လားသိန်း100ရှိတဲ့ပစ္စည်းတစ်ခုဝယ်လိုက်လို့ဆိုရင်ကိုလိုချင်တဲ့နောက်ပစ္စည်းဝယ်လို့မရတော့ဘူးကုန်သွားပြီလေကိုရင်မလို့ပြန်ရှာမှနောက်တစ်ခုဝယ်ဖို့ရဟုတ်လားနော်ပါရမီကိုဒီဘက်အကျိုးပေးတာကိုပဲလိုချင်တယ်ဆိုလို့ရှိရင်ကုန်သွားပြီလေအဲ့ဒီအတွက်အသုံးချလိုက်ပြီသုံးချရင်မလို့နောက်တစ်ခုပစ္စည်းဝယ်ဖို့ရန်အတွက်မလို့ပြန်ရှာရမယ်ပါရမီကဒါပဲဒါကြောင့်မြတ်စွာဘုရားရဲ့ဘုရားအလောင်းပေါ်ပေါ်အဲ့ဒီဟုတ်လားမင်းရောဝမင်းစားနဲ့နေမယ်စိတ်ကလည်းပဲဘာကိုတောင်းတာစัจ जा ရတနာလာမှုကိုတောင်းတတယ်ဆိုရင်ဘာပဲဖြစ်မှာစัจ java ရမင်းပဲဖြစ်မှာဟုတ်လားနော်အဲ့ကြပါတော့ဆိုရင်အဲ့ဒီပဲကြိုက်တဲ့လောက်လာခြင်းတဲ့လောက်တဆင်းမကကို10ဆင်းလာတာငါဖြစ်ချင်တာဘုရားသူကဒီဘက်ကိုယင်အဲ့ဒါကြမှာကိုလှုပ်လာတဲ့ပါရမီဒီဘယ်ဘက်ပဲစုလာဘုရားဖြစ်တဲ့ဘက်ကိုစုလာဟုတ်လားနော်ဒါဦးဇင်းတို့ကိုတွားနေတဲ့ကုသိုလ်ကိုပြောပြတာဟုတ်လားနော် तू ကအကုန်လုံးကဒီဘက်ကိုတွားရင်ဆွဲဆောင်မယ်နောက်ဆုံးဒါကတော့မထွက်မှုဆွဲဆောင်ခြင်းနောက်ဆုံးဘယ်နှန်းထီအောင်ဆွဲဆောင်ဘုရားမဖြစ်မိကလေးထီအောင်ပါလို့ဆွဲဆောင်သေးတာပဲဟုတ်လားနော်သူ့ရဲ့အရှင်ဘုရားလူပြည်ရဟုတ်လားနော်အမျိုးသမီးတွေနဲ့ဆင်းမပြေရင်တပည့်တော်ရဲ့သမီးတွေနဲ့ဆင်းပြေအောင်နေသမ်းမှာရောမယ်ဆိုရင်တပည့်တော်ဟုတ်လားရှင်ဘုရားရဲ့ရောက်ခမဖြစ်ဖြစ်နေရင်နေပြရပါသေးရှင်ဘုရားကိုဘလို့လှုပ်ကြွရဒါပဲနောက်ဆုံးတော့ဟုတ်လားနော်မရဘူးဆိုမှဘာလို့တာတိုက်တာဟုတ်လားနော်အနုနီးနဲ့မရတော့ဆိုမှဘာလို့တာအကျဉ်းဒီသုံးပြီးတိုက်တာဟုတ်လားနော်မင်းမောင်ကိုဟုတ်လားနော်အနုနီးနဲ့သုံးလဲစိတ်ဝင်စားဖို့ဒါပဲမြတ်စွာဘုရားကပုံသဏ္ဍာန်ရဲ့အနေထားကဟုတ်လားလူတွေနဲ့သားတဲ့နတ်ဘဝနတ်သမီးဆိုတဲ့အနေထားကမစင်ကြည်ကြီးဘာမှမရှိဘူးတန်တန်ရှင်းရှင်းဖြစ်တယ်ဒီလိုဆွဲဆောင်တာကတ္တမာဂန္ဒီဟုတ်လားနော်ပုံမိတ်ဟောတော့ဆိုရင်ပုံနာကြီးကသူသမီးမာဂန္ဒီနဲ့ဘုရားကိုပေးစားတဲ့ခါမှာဒါပြောတာလေမာနကသူသမီးနဲ့ငါဆွဲဆောင်တာတော့ငါမလူကျင်တာကွာမင်းချီဝကြီးပြည့်နေတဲ့မင်းသမီးငါဘာလို့ယူမှာလဲလို့ပြောရတာပဲဟုတ်လားနော်ဒါဆက်ပြီးတော့ပြောပြတာပါဟုတ်လားနော်ပြောတဲ့ပုံစံကဘုရားစွာဘုရားရဲ့ပါရမီဖြည့်မှုရဲ့ပုံစံဒါလေးလည်းပဲပြောချင်တာကပြောရစေရဲ့နတ်သားကပုံစံဓမ္မဒါမာနပဲနတ်သားပဲလေဗျာဟုတ်တယ်မလားနတ်သားကတောင်မှဘုရားကိုပါလို့ဆိုရင်သူသမီးနတ်သမီးနဲ့ကောင်ဘုရားပါလို့မှပေးစားအောင်ပါဘယ်နဲ့တော့ခုနေလို့ယောဂီတွေအဲ့လိုများလာရင်နေပါအောင်ရနဲ့လုံးနေမှာဟုတ်တယ်မလားနော်မင်းတရားထိုင်တဲ့အတွက်ကြောင့်ဗျာမင်းတရားထိုင်တဲ့ကုသိုလ်ကြောင့်ငါနေရာဌာနယူပူပြင်းလာတာပူပြင်းလာတဲ့အတွက်ကြောင့်ကဲငါရဲ့ဟုတ်လားနတ်သမီးတွေတဲ့မင်းဒီကုသိုလ်ဆွမ်းကြောင့်ငါသမီးတွေပေးမယ်ဗျာတရားထားမနေပါနဲ့တော့မင်းတရားထိုင်တာငါအပေါ်မှာနေလို့မရအောင်ဟုတ်လားနဲ့အမှန်ဒီလိုလုပ်နေပါပဲဟုတ်လားနော်ဟုတ်ပြီးတော့ဗျာပေးရင်လည်းပေးထားခဲ့ဒီလိုလုပ်မှာပဲသိကြတယ်ဟုတ်တယ်မလားနော်အဲ့ကြတော့သူ့ကုသိုလ်ကိုပဲအသုံးချလိုက်တာငါသမီးရဖို့အသုံးချလိုက်တာနဲ့တူတူပဲဖြစ်သွားမှာဟုတ်တယ်မလားနော်သူကအကျိုးကျေးဇူးကလာပြီဆိုရင်ကိုလိုချင်တဲ့ဘက်ကိုဘာလုပ်တာအသုံးချမှာကိုဗျဟုတ်လားနော်ဒါပါရမီဖြည့်ပြီးတော့ကုသိုလ်ယူပြီးတော့ဒါသမထအာတုဝိပဿနာအာတုဆိုတော့ဒီဘက်ကိုရင်းတက်အောင်ပြောပြတာဟုတ်လားနော်တခါတည်းလဲဦးဇင်းတို့ကတရားအားထုတ်ပြီးတော့မရင်းတက်တဲ့အခါကျတော့တရားတော့အားထုတ်တယ်နှစ်တော်ကြာပြီကိုလိုချင်တဲ့ပန်းနိုင်မရဘူးလို့ဆိုပဲနဲ့အဲ့ဒါကိုယ့်ရဲ့စိတ်ကဘယ်ဘက်ကိုရင်းတာများသေးတယ်လဲဆိုတာကိုယူဆိုင်ဟုတ်လားနော်ငါလောကရဲ့ချမ်းသာရဲ့ပုံစံတွေကိုဘယ်ဘက်ကိုရင်းနေသေးတယ်လဲကုသိုလ်ယူပြီးလို့ရှိရင်သူများထင်သေးတာတို့ဘာမျိုးအဲ့မှာလာလိမ့်မယ်အဲ့ဒါသိမလိုချင်ဘူးအဲ့လိုထင်သေးတာတွေသိမခံချင်ဘူးအဲ့ဆိုသူတခုခုတော့လှုပ်တော့မှာသူကဟုတ်တယ်မလားနော်
သူကဘာလို့ဆိုရင်ဒီတရားတိုင်းတရားအားထုတ်မှုပုံသဏ္ဍာန်ကသူများအထင်ကြီးအောင်လည်းအားထုတ်တာမဟုတ်ပါဘူးလေသူအထင်ကြီးစေခြင်းတော့ငါတရားလာအားထုတ်တာမဟုတ်ဘူးငါဘာဘူးကိုဒီဘက်ကိုရင်းခြင်းတို့ကိုပါတော့တရားအားထုတ်တာသူအောင်သူဘာပြောချင်တာပြောကိုတရားကိုပါလို့တာမှတ်နေလိုက်တော့တယ်တဖြည်းဖြည်းနဲ့သူကပါတော့ဂုံတိတ်ခါတွေလည်းကြာဆင်းတဲ့ပုံသဏ္ဍာန်လည်းလာလိမ့်မယ်သူကအမျိုးမျိုးကိုယ့်ရဲ့နောက်ခံ background ရဲ့အနေအထားတွေသူကအဲ့ဓာတ်တွေဒီကောင်ဓာတ်တွေလိုချင်သေးတာသူဂုံတိတ်ခါတွေကြာအောင်အမျိုးမျိုးဖုံကိုပြဿနာရှုတော့များစွာလေးပဲနောက်ခံ background တွေကလာတတ်တယ်သူအဲ့ဒါကိုဘာလို့စိတ်ကိုဘယ်ဘက်ကိုရင်းညင်နေတာနိဗ္ဗာန်အဲ့ဒါတော့ကျတော့မခံနိုင်တော့ဘူးဆိုရင်ဘယ်ဘက်ပဲပြန်ရင်းသွားလောကရဲ့ဘယ်ပဲပြန်ရင်းသွားတာသူကဘာလို့ဆိုရင်အဲ့ဒါဘာပြောလဲငါတို့ဖြစ်ပြက်လောကကြီးထဲမှာနေသေးဒါပဲလေဦးဇင်းတို့ကလောကမှာနေတယ်ဆိုတာဟာဟုတ်လားဂုံတည်းရှိဂုံသတင်းကြော်စောရမယ်ချမ်းသာရမယ်အသက်ရှိရမယ်ရုပ်ရည်ချောမယ်ဒါပဲလေဒီတဲ့ပုံမှမလာပဲနဲ့ဟုတ်တယ်မလားနော်လောကကြီးတစ်သလုံးနေကြည့်ဒါစဉ်းစားကြည့်လိုက်ကိုမွေးဖွားနဲ့သိဆုံးတဲ့ထီအောင်သွားကြည့်ဒါတွေပြည့်စုံနေဒါလူချမ်းသာပဲလေဟုတ်တယ်မလားနော်ဟုတ်လားလူချမ်းသာပဲလေသူ့ရဲ့အနေဒါကဂုံသတင်းကြောသားတဲ့ရုပ်ရည်ချောသားတဲ့စီးပွားဥစ္စာဘာမှလိုလေသေးမရှိဘူးဒါသူပြီးသွားတာကိုပြတစ်သလုံးကြည့်လိုက်ဒါပဲလေဟုတ်တယ်မလားနော်အဲ့တော့ဘာလို့ဆိုရင်ဒါကဖြစ်ပြီးလေရင်မလုပ်တာပျက်စီးခြင်းပဲကိုပဲနောက်ဆုံးသွားတာကိုဗျဖြစ်ပြမြင်တဲ့ပုံသဏ္ဍာန်ကလောကရဲ့လောကကုသိုလ်ကဒီဘက်ကိုရရင်လောကကုသိုလ်ကလောကကုသိုလ်အတိုင်းဒီလိုတွေချမ်းသာတဲ့ပုံသဏ္ဍာန်ဒီလိုသွားလို့ရတယ်ဒါပေမဲ့နောက်ဆုံးတော့ဖြစ်ပြပဲသူကအဲ့ဒါကိုမြင်သိချင်တာဟုတ်လားနော်ဒီကုသိုလ်တွေကအလုံးလုံးလို့ရတယ်နောက်ဆုံးဦးဇင်းတို့ကရုပ်မရှိရှင်ဘူးကွာနာမ်မရှိရှင်ဘူးကွာလုံးလို့မရဘူးလားသူအရူပတို့အတ္တညတ္တဆိုတာဒါကိုပြောတာဒီကုသိုလ်ပဲလေဟုတ်တယ်မလားနော်မိမိရဲ့ဒါဦးဇင်းတော့ဇံမရခင်ပုံသဏ္ဍာန်ဆိုတော့ယံပရိကံဥပ္ပစာနုလုံဂုတ္တရဘူးဆိုတဲ့ပုံသဏ္ဍာန်လေးတော့ကာမဇောတွေနောက်အပြီးမှဇံဆိုတာကြတာဟုတ်ဗျအဲ့မှာအသုံးချလိုက်တဲ့ပုံသဏ္ဍာန်ကာမဇောတွေကိုသူဘာစိတ်နဲ့အသုံးချလိုက်တာအတ္တညတ္တဖြစ်ခြင်းနဲ့ဆိုရင်နာမဖြစ်ခြင်းဘူးဒီနာမ်တွေဖြစ်နေလို့ဟိုအားလိုခြင်းဒါလိုခြင်းနာမ်ဟိုအာယုံပြုဒီအာယုံပြုခြင်းနာငါဒီကုသိုလ်ကိုဘာလို့တာတော့နာမ်မလိုခြင်းဘူးစိတ်တွေမလိုခြင်းဘူးစိတ်ရှိလို့ဖြစ်တာစိတ်ရှုပ်တာဒီလိုတွေပဲသွားတာကဲအဲ့ဒီအသုံးချလိုက်တော့ဘာဖြစ်တယ်အတ္တညတ္တဖြစ်သွားတယ်ပြောပုံကအသုံးချလို့ရတာကိုပြောပြတာနော်ဘာလို့ဆိုရင်ဒါအရူပပြမပုံစံနဲ့ရုပ်ရှိလို့ဖြစ်တာဒါရုပ်မရှိဘူးဆိုရင်ကိုဘာမှကြည့်ကြလည်းမလိုဘူးနားထောင်ကြလည်းမလိုဘူးဟုတ်တယ်မလားနော်ဒီခုကြတော့ဘာလို့ဆိုရင်ကြည့်နေရမြင်နေရတွေ့နေရတော့လိုချင်တာပေါ့ရုပ်မရှိရင်ဒါတွေမလိုချင်ဘူးသူ့ရဲ့ဇံစိတ်ပွားများတဲ့ပုံနဲ့အာကာသပညတ်ကိုအာယုံပြုပြီးသူ့ရဲ့ရည်ရချက်ရည်မှန်းချက်ကာမဝဆရဇောယူဘာအသုံးချကျင်တာလဲဆိုရင်ရုပ်မရှိတာကိုအသုံးချကျင်အဲ့ဒီနေရာမှာပွားနေတယ်ဆိုတာအဲ့ဒါပဲရှုနေတယ်ပွားနေတယ်ရှုနေတယ်ပွားနေတယ်အဲ့ဒီနေရာမှာလေအဲ့မှာစိတ်ကဟုတ်လားရုပ်မရှိခြင်းဘူးဘာလို့နာမ်မရှိခြင်းဘူးသူကရုပ်မရှိဘူးညာခြင်းဘူးလို့အသုံးချလို့မရဘူးလားရတယ်သူကသွားလို့ရတယ်အဲ့ကာမဇောကအမျိုးမျိုးသုံးချလို့ရတယ်ဟုတ်လားနော်လူချမ်းသာဖြစ်ခြင်းလားပုံသဏ္ဍာန်ချမ်းသာခြင်းလားရုပ်ချောခြင်းလားကုသိုလ်ကောင်းမှုပုံသဏ္ဍာန်ကသူကတေဖို့သွားလို့ရတယ်သူကဟုတ်လားနော်ဒါပေမဲ့အဲ့ဒါတွေဘာလို့လဲကျိုးကဖြစ်ပြမြင်တဲ့ပုံသဏ္ဍာန်ကြည့်တာကာမဇောတွေဆိုတဲ့နေရာအသုံးလိုက်ချလို့ရတာပဲဒါပေမဲ့အဲ့ဒီအသုံးချလို့ရတဲ့ပုံသဏ္ဍာန်ကဘလောက်ဒီအသုံးချလို့ရတဲ့ကာမဇောဆိုရင်နိဗ္ဗာန်လေးသူကသွားလို့ရတယ်သူကဒီဇောကအသုံးချဒါပေမဲ့နိဗ္ဗာန်သွားခြင်းနဲ့ဆိုရင်ဘာတစ်ခုမှပါတယ်တော့မလိုခြင်းသောရုပ်လည်းမလိုခြင်းသောနာမ်လည်းမလိုခြင်းသောရုပ်နဲ့မလိုခြင်းတဲ့ပုံစံကသဘာဝသိပြီးမလိုခြင်းမှရတာနော်အတ္တညတ္တလိုမျိုးဒါကြောင့်သူအပြစ်ပုံချပြီးတော့အရူပဗြဟ္မာလိုမျိုးရုပ်ကိုဘာမှမသိပဲနဲ့ပုံချခြင်းလို့မို့ပုံစံနဲ့မသွားအောင်သဘာဝဖြစ်တည်မှုရဲ့ပုံစံကိုနားလည်ပြီးတော့စွန့်ညံတဲ့ပုံစံနဲ့သွားမှာမစ္စည်းမပရိပဒကဒါလိုတယ်နော်အတ္တညတ္တမှာနာမရှိရဲ့ပုံတာနံကုန်မုံနေဆိုတဲ့ပုံဒါလည်းကောင်းတဲ့စိတ်ထားပဲရုပ်မရှိခြင်းဘူးဆိုတာလည်းပဲပါကောင်းတဲ့စိတ်ထားပဲတာမန်တွေးတယ်ဆိုရင်
သူတို့ရဲ့စိတ်ထားရဲ့ပုံသဏ္ဍာန်အနေအချင်းကိုရုပ်မလို့ခြင်းဘူးနာမ်မလို့ခြင်းဘူးဆိုတော့တာမန်စိတ်ထားနဲ့အဲ့ဒီဖြစ်မှာဖြစ်ဖို့မလွယ်ဘူးဟုတ်လားနော်ဇန်တောင်မှပစ္စမဇန်ထဲမှာရောက်ရတာတာမန်နဲ့ရောက်လို့မရဘူးပရမဇန်ဒုတိယဇန်တတိယဇန်သတုဒ္ဓဇန်အဆင့်နဲ့အတ္တညတဖြစ်လို့မရဘူးဟုတ်လားနော်စိတ်ကြက်ကမြင်မှရတာဟုတ်လားနော်တာမန်စိတ်ထားတဲ့ဦးဇင်းတို့ကနာမ်မလို့ခြင်းပြီးရုပ်မလို့ခြင်းတို့မရဘူးအဲ့ဒီတာမန်စိတ်ထားနဲ့မရသေးဘူးဟုတ်တယ်မလားနော်မိမိတို့ပွားများတဲ့စိတ်ရဲ့ဆိုရတဲ့ဘယ်တဲ့ဒီရောက်တာပစ္စမဇန်လေးကိုရောက်မှရသေးတာစိတ်တက်ကမြင်မှရတာဟုတ်လားနော်တာမန်အရေးချင်းနဲ့အတုပဖြစ်ဖို့မလွယ်ဘူးတာမန်စိတ်ထားမျိုးပုံသဏ္ဍာန်မျိုးနဲ့အတ္တညတဖြစ်ဖို့ပါတော့မလွယ်ဘူးကျတို့ကဒါအတ္တညတအတုပရပ်ပစ်ရှိပါတယ်နင်းကန်ထွက်နေကြတာဟုတ်လားနော်သူ့ရဲ့စိတ်ဓာတ်ဒီတကယ်တော့နင်းကန်ထဲတဲ့ပုံစံသူ့ရဲ့ဒါဥစဉ်တော့တဘာဝကိုမြင်အောင်ကြည့်ခိုင်းတာပြောတာနော်သူ့တဘာဝကဒီလိုလဲလှုပ်လို့ရပါအဲ့လိုလှုပ်လို့တော့မဖြစ်ဘူးတဘာဝကိုမြင်ပြီးတော့အဲ့ရကနေလွတ်ချင်တဲ့အနေထားကိုသွားမှာအပြစ်ပုံချပြီးတော့ပုံစံအပြစ်သွားဟုတ်လားနော်ဒီလိုစိတ်မွေးဒီလိုသွားတယ်ဒီလိုစိတ်မွေးရင်ရုံမရှိတဲ့ဘဝလည်းသွားလို့ရတယ်စိတ်ကလေးမြင့်မြတ်လာရင်ဘယ်လိုသွားလို့ရကာမဝဆရဇောရဲ့ပုံသဏ္ဍာန်ဟာအမျိုးမျိုးဖုံဖုံပါလို့ရအသုံးချလို့ရတယ်ဒါကပထမဇန်ရဒုတိယဇန်ရတတိယဇန်ရသရောဇန်ရခြင်းပစ္စမဇန်ရခြင်းအရူပဇန်ရခြင်းရှေ့ရပွားများတဲ့စိတ်မှန်တယ်များဒီအဲ့ဒါကာမဇောတွေကြီးပဲဟုတ်လားနော်ဟုတ်လားရှင်းနေမှာပွားများနေတယ်ခုဦးဇင်းတို့ဒါမရဖို့မရခင်မှာဘာလုပ်နေရလဲယုတ်တိနံတိယုတ်နံတိယုတ်နံအကြောင်းတိယုတ်နံဖြစ်ပြမြင်အောင်ကြည့်ဘာလို့ကာမဇောတွေကြီးပဲအဲ့ဒါကိုအရေးသွေးတဲ့အောင်ကတဏမပါမှုဒါတွေကတ်ပြီးတော့ဒီကုသိုလ်ကိုလှုပ်နေရတယ်ကိုလိုချင်တဲ့ဘက်ပုံသဏ္ဍာန်မျိုးကိုကတော့ဆိုရအောင်ဘာလုပ်တာအလုပ်လုပ်တာဒါကြောင့်နိဗ္ဗာန်သွားခြင်းပြီဆိုရင်ဘာတစ်ခုမှပါတယ်တော့မပါရဘူးဒါကြောင့်နောက်ကံဘက်ကတောင်ကပြဿနာတွေလည်းအများကြီးတက်လာလိမ့်မယ်တရားထိုင်ပြီဆိုရင်ဒါတွေ့ရကြုံရလိမ့်မယ်ပြဿနာပေါင်းများစွာယောဂပေါင်းများစွာအတွေ့အကြုံများမှာခန္ဓာကိုယ်ခုလောလောဆယ်ခန္ဓာကိုယ်ပုံသဏ္ဍာန်ပတ်ဝန်းကျင်ပြဿနာပုံသဏ္ဍာန်အများကြီးတွေ့သူအဲ့ဒါလေးတွေ့လေဟောရုပ်ရှိနေရှိတဲ့ခန္ဓာဘဝရောက်ပြီဆိုရင်ဒီပြဿနာတွေတွေ့မှာငါကဒီဟာတွေမတွေ့တဲ့ဟုတ်လားဘဲကိုမှငါမှမရိပ်နိုင်ပေဘူးသွားမှာကအဲ့တိုင်သွားပါဘူးဗျဒါဒီဘက်ကိုလူကျင်နေသေးရဲ့ဒီပြဿနာတွေကဒီဘဝမှာတွေ့ရလေခြင်းမလုံးနဲ့နောက်ဘဝရောက်တယ်တွေ့ရမှာပဲဟုတ်တယ်မလားနော်နောက်ဘဝတွေဘဝတရားဘဝတရဘဝတသိရောက်လာတဲ့ဒီပြဿနာကငြိမ်းပါမလားမငြိမ်းဘူးလေတယောက်နဲ့ယောက်ပြောကြမယ်ဆိုကြမယ်ဟာကြောင်တွန်းကြမယ်အမျိုးလာအောင်မှာပဲဒီဘဝတွေးလို့မို့ဒီဘဝမဟုတ်လို့ပါကွာနောက်ဘဝဆူတောင်းနောက်ဘဝတည်းဒီတိုင်းပဲလေဒါတွေကလောကထဲမှာနေသေးရဲ့ဘာလို့တွေ့ရကြုံရမှာဘူးဗျာဒါတွေမြင်အောင်သွားတယ်ဆိုတာ तू ကဖြစ်ပေးတယ်ဆိုတာအနေထားကြီးကဘာလို့တာလို့ဆိုဒီဘက်ကိုဘာလို့တာရင်းစီခြင်းတော့ဒါတွေမလို့ခြင်းရင်မင်းတန်တရာကလွတ်အောင်ရိုးဒါကိုပြောပြတာ तू ကဒီတော့အဲ့ဒါကအဲ့ဓာတွေတွေ့လေဟာဒါတွေဖြည့်ရှင်းအောင်ပဲသွားလိုက်ပြန်ရောပြီးသွားပြန်ရောဟုတ်လားနော်ဟာယောဂဗျာကြီးကဘလို့ဖြစ်လို့လဲဆိုဟာယောဂပြောင်းနေထားပြန်သွားကြပြန်ရောပြီးသွားပြန်ရောဟုတ်တယ်မလားနော်ယောဂလည်းပဲဒီဘဝမို့လို့နေမှာပါဗျာနောက်ဘဝလည်းသူကလာမှာပဲခန္ဓာရှိနေသေးရဲ့ဘာလို့တာလာနေအောင်မှာပဲဟုတ်တယ်မလားနော်သူ့ရဲ့အနေထားကသူကဒီတိုင်းသွားမှာပဲဒါကြောင့်ကာမဝဆရဇောမိမိတို့ရှုမှတ်နေတဲ့အသိစိတ်ဟောကာမဇောကအရေးကြီးဆုံးပဲဗျာဟုတ်လားနော်ကာမဇောတွေပါတယ်အရေးကြီးဆုံးပဲဘယ်ဟိုပဲခြိတဲ့ဇံရခြင်းရင်လည်းပွားများတဲ့စိတ်ကာမဇောပဲအရူပဇံသွားခြင်းရင်လည်းပဲပွားများသောစိတ်ပါစေကာမဇောပဲမဲ့ဖို့လူကျင်သလားပွားများသောစိတ်ပါဇောကာမဇောပဲနောက်တို့ယဟန္တာဖြစ်ခြင်းရင်တောင်မှဖြစ်ပြရှုတဲ့စိတ်တွေပါစေကာမဇောပဲဟုတ်တယ်မလားနော်အဲ့ဒီဇောကလေးကိုအမျိုးမျိုးအသုံးချကြတာဟုတ်လားနော်ကုသိုလ်ဒါကြောင့်ကိုကုသိုလ်လုပ်ကြပြီဆိုလို့ရှိရင်မျိုးဘုရားတဲ့ကြောင်းဆောင်တဲ့လမ်းခင်းတဲ့ငါဘာလို့ဆိုရင်တော့တောက်ရည်သုံးဆောင်ရည်ကစားပြီးကုန်တည်တယ်ငါဘယ်ဘက်ကိုညှို့တယ်လဲအဲ့ကာမဇောကိုငါဘလို့သုံးချတယ်အဲ့ဒါကုန်းတော်တဲ့တဲ့ကြတော့ဘာလူလာတဲ့ညာလူကဘယ်သူကိုဆောင်းလျှောက်တာလဲဘယ်သူတို့ပေးကမ်းတာလဲဆောင်းလျှောက်ဖို့ပေးကမ်းဖို့ဆွန်ကျဲဖို့ဟာအလိုမျိုးပုံကိုအဲ့မှာကာမဇောတွေကုန်တည်ဆောင်လိုက်မယ်ဟ
ဟုတ်လားနော်ဒီစောက်ပြီဆိုရင်ငါဘာလူချင်းလို့လေအဲ့ဒါကိုယ့်အကိုစဉ်းစားပဲသုံးချလို့အကုန်ရတယ်သူကဟုတ်လားနော်ဒါကြီးလို့လမ်းခင်းလို့ပေါ်တပြီးတော့အန်တရတခုဘာမှမကြောက်ရပါရပြီနဲ့သွားကျင်တာလားဒီဟာအနေထားပြင်ပြတယ်ရုပ်ချောကျင်တာလားဒီဟာကိုအနေထားပဲစီးပွားရေးကောင်းကျင်တာလားကြိုက်တဲ့ကနေရာသွားကာမသောအကုန်ပါလို့ရအသုံးချလို့ရဟုတ်လားနော်သူ့ရဲ့သဘောတဘာဝဒါအကုန်ပဲနောက်ဆုံးယန္တာဖြစ်ခြင်းလေပွားများသောစိတ်တွေပါဆိုကာမဆိုပဲအဲ့ဒါပရိကံဥပ္ပစာအနုလုံဟောရံဆိုတာအရာကောင်းလိုက်ဘာပဲတော့ကာမဆိုဘယ်သောမှမဟုတ်ဘူးအဲ့ဇောရဲ့အနေထားကတာမန်တဲ့ဘုရားကရှင်းရှင်းလင်းလင်းတဏှာကိုလုံးဝဘယ်တဏှာမှကိုမလူကျင်တော့သောကာမဇောအဲ့ဒါဟုတ်လားနော်ဒါကြောင့်အနာဂံဖြစ်ခြင်းရှိမှဇောရှိတဲ့ကာမဇောသဂါရကံဖြစ်ခြင်းရှိမှပွားများတဲ့စိတ်ကာမဇောသောတာပန်ဖြစ်ခြင်းပွားများတဲ့ရှိစိတ်မှာပါတော့ကာမဇောရှိမှပွားများနေတဲ့အခိုက်အတန့်မြည်သည်ပြင်လေဘာဇောတွေကြီးကာမဇောတွေကြီးပဲဘာကိုအသုံးချခြင်းနာလဲအဲ့မှာကိုရည်ရွယ်ချက်အဲ့မှာသွားလိမ့်မယ်ဟုတ်တယ်မလားနော်ဒါကြောင့်ကုသိုလ်မျိုးပွားနေတဲ့စိတ်ရဲ့အနေထားမှာဒါကိုလိုချင်တာသွားကြပဲအဲကာမဇောခြင်းတော့မတူဘူးသာမှတ်ပြီးတော့ဟုတ်တယ်မလားနော်ကိုယ့်ရဲ့စိတ်ရဲ့စောက်တီးပုံအချင်းရပုံစံနဲ့မတူဘူးဆိုတာမှတ်တာမတူတဲ့အတွက်ကြောင့်စကလုံးဟောရတာပြည့်ညက်အနေအချင်းတူတယ်သွားတဲ့ပုံစိတ်ရဲ့ဟုတ်လားထားရှိပုံစံနဲ့ပါတော့မတူတော့ဘူးမတူလို့မို့သူကဒီဘက်ကိုပေးလို့ရတယ်ဒီဘက်ကိုပေးလို့မရဘူးသူလဲငွေတကြက်ကိုလဲငွေတကြက်ဖြစ်နေသူ့ငွေတကြက်ကမြန်မာငွေတကြက်ဖြစ်ပြီးဟိုငွေတကြက်ကဒေါ်လာတကြက်ဖြစ်နေတကြက်တော့ဝမ်းကြက်ချင်းတော့တူတယ်ဟုတ်တယ်မလားနော်ဝမ်းကြက်ချင်းတူပေမဲ့သုံးလို့ရတဲ့ပုံမှန်နဲ့တူလားမတူဘူးအဲ့တိုင်လာမှတ်ထားအဲတကြက်ခေါ်တော့တူလိမ့်မယ်ဟုတ်တယ်မလားနော်သုံးရတဲ့ပုံစံနဲ့တော့ဘယ်တော့မှမတူဘူးသာမှတ်ထားဟုတ်တယ်မလားဒါကဥစဉ်တော့ကိုပွားနေတဲ့ကာမဇောအရေးသွေးမြင့်တန်အောင်ပြောပြတာပါဟုတ်တယ်မလားနော်မိမိတို့ယုတ်တရားနတ်တရားတွေအတွဲလိုက်အစုံလားဖြစ်ပြဒါရှုဓမ္မဒါရှုဓမ္မရောဒါဘာအရေးသွေးတက်အောင်လုပ်တာလဲဒါကိုနားလေးသိချင်တာဒါကြီးမှတ်နေတယ်ဆိုတာခါကြဥစဉ်တို့ကသူတော်ဘောသူဆောင်သူတတ္တိသူပြသူ့လို့လို့ပြောရင်ကိုကလုံးဆရာမလို့ဘူးလို့ထင်တာဗျဟုတ်လားနော်ကိုလုံးရမှာကအဲ့ဒီမှာဘာလိုချင်လို့မှတ်နေတယ်လေအဲ့ဒါအဲ့အကြောင်းကအဲ့ဖန်တီးမှုတွေကလာတာအဲ့ဒါကိုကစိတ်ကယုံပေးရတာအဲ့ဒါမယုံလို့မရဘူးတခါလေကျတို့ကဘာလို့လဲမှတ်လိုက်သူသောသူဆောင်သူတတ်တည်သူရသူ့လို့ဆိုတာမှတ်เสียရှိတာလေမှတ်တာပဲတခါတွေဘာလို့လဲဆိုတော့ဟိုစပလုံးရွေးဆိုလားရွေးတာဒါဘုန်းကြီးတို့လူဖို့ရွေးတာလားလူတွေစားဖို့လားဘယ်သူရွေးဖို့တော့ဒါအဲ့ဒီသိမစင်စားဘူးတော့မလားနော်အဲ့ဒါဆိုရွေးနေတဲ့ပုံစံနဲ့ကြည့်လားမရွေးဘူးလားစပလုံးမရွေးတယ်ရည်ရွယ်ချက်မပါတော့စိတ်ဆွမ်းအားတက်သလားကြည့်ဘာရွယ်ချက်မှမရှိဘူးဆိုရင်စိတ်ဆွမ်းအားတက်ပါမလားရွေးတော့မရွေးဘူးလားအလုံးလုံးတယ်လို့ခေါ်ရမှာပဲဗျာဟုတ်တော့လားနော်အလုံးတော့လုံနေတယ်ဒါကဘသူပေးဖို့ဒါကဘသူချက်စားဖို့ဘာဘသူဘာလုပ်ဖို့ဆိုတဲ့အနေထားကအကြောင်းအဲ့ဒီဟာတွေကကိုယ်ကဖန်တီးရမှာလေဆွမ်းအားတက်အလားအဲ့ဒါဖန်တီးရမှာမဖန်တီးလို့မရဘူးဖြစ်ပြတော့မြင်နေပါလေရဲ့ကြည်နေပါလေရဲ့တဲ့တခါတည်းကျတော့စိတ်ကအဲ့ဒါအင်အားတွေကမထည့်ဘူးမထည့်တဲ့အခါကျတော့မရဘူးကြိုက်တဲ့လောက်ရှုဘာအတွက်သုံးနေတယ်လဲဆိုတဲ့အနေထားမရဘူးဆိုရင်ဘုန်းကြီးကနောက်တနာကြီးကြွလာတော့မှာကိုကစပလုံးရွေးတော့စိတ်ကူးကလည်းဘုန်းကြီးလောင်းလို့ကလည်းစိတ်ကူးမရှိဘူးဟုတ်တယ်မလားနော်စိတ်ကူးမရှိရင်ဒီမှာအလုံးလုံးတဲ့ပုံစံကနိုင်ဝဲတဲ့ထမင်းကကြက်နိုင်တယ်နောက်တနာရီဆိုဘုန်းကြီးကြွလာတော့မယ်ဆိုတကယ်တမ်းလောင်းမဲ့ပုံစံနဲ့မျိုးတကယ်အင်အားမရရင်မြန်ရွေးမယ်မြန်ချက်မယ်တာမန်ဝရိယနဲ့ရသလားမရဘူးစောကတော့ပြီးချင်းနေချင်းပြီးသူပြောလို့ရသေးလားမရဘူးလေကိုယ့်ရဲ့လှုပ်ဆောင်ရမယ်လုပ်ငန်းကမြန်မလားနေရမလားစိတ်ရဲ့ပုံစံကဒါနှိလို့မရဘူးဒါမြန်မှဖြစ်မယ်ဒါကိစ္စမရှိသေးဘူးနောက်နေ့တည်းငါတို့စားမှာသွားတဲ့ပုံစံနဲ့စိတ်ညွတ်တဲ့ပုံစံမှာမတူဘူးအလုတ်တဲ့တော့နဲ့အလုတ်တော့လုံနေတယ်ဟုတ်တော့လားနော်ပုံမှန်ပဲအလုတ်လုံနေတယ်ဒါကြောင့်ပါလို့ဆိုရင်ဒါဥစဉ်တော့စိတ်ကလေးကညွတ်တတ်မယ်အဲ့ဒါတွေကအလုတ်လုံနေတယ်အဲ့စိတ်ညွတ်ခြင်းဆိုတာလေးကအင်အားလိုတယ်
ta man cái lấy xích bỏ này toa lấy vậy ta man lấy về sưu lại để mai lại để trên này bị ngã đau chỉ bị rồi thà lấy về toa lại đã cho mình để sao lâu duy để phá đuôi toa duy ra để thà phá lâu phụ để xích phụ đem theo duy những ngã lâu để đồ bị biểu mà khai đã bị đã vậy chứ lúc toa này lúc bảo đâu mày ya bu không là nó ai lùi lên toa này là vậy rồi nó ta mang về toa là ta mang cú rồi về bảo đâu ya là không là nó đã mía đi rồi đã phía trên tập body của miền mà nó vậy đi đi biển cả nhẹ rồi đó biết phải cả bảo đâu đã miền ông chỉ đó mà bé cả miền ông chỉ mà biết phải cả miền ông chỉ mà biết phải cả miền ông chỉ là đó thế cái này phía là cái này biết toa đấy ngã tì ra thế cái này phía đấy cái này biết toa ấy là tì ra ngã tì ra cái lúc tì ra phía mà sắc can đại ngã tì đi vào là sắc can đại ngã tì đi vào là ấy lúc tì cái bông này này ấy còn ai để được lo có sợi yang bền này này nia để đi qua bông như là cái đàn ở đi tu ni để lòng đi để khả năng của gì để anh để ra bây giờ mi để marana mi để lòng đi ra khu phía là để khu yên là khu biệt toa đấy khu phía là khu yên toa khu biệt toa đấy cái là miếng đi rồi ta khu biệt là để khu tì để lúc khu sĩ cả khang sẽ ghé khang ra toa mà đi yêu đi nè đi bông ra nè khu rồi yêu mà là đi yêu đi nè đi khang na nè khu rồi mà yêu là anh biết mà tôi bảo người phía thiên xa làm mà ai yêu biết toa đấy chị mà aku rồi biết toa đấy ai yêu ai nè ai khang này nè tôi aku rồi yêu toa ra không là nó ai yêu ai nè ai khang nào biết lại đấy mất đi xây nè tôi toa này đấy tôi vào rồi aku rồi yêu toa ra cùng toa bị xôn toa bị nấu cả nấu trong nấu chú là ra bi ra hả ai đi trong ai đi chú này vào đó bi toa bị thà cô vào đó thì lòng đi đấy ai gì đấy cái này cô khoai cái lấy được cô xuôi đầu này ấy là tông rồi à gì đấy thì lúc toa ra lòng bi toa này vào tông mày à rồi cô lấy về cô yêu cô nàng cô khả năng ha biết là bị biết ai biết toa ra cùng toa ra lòng bi toa đấy chỉ bông này úi nó nào ở trong này à bỏ đi rồi đi yêu nàng này đen đi luôn rồi đó nói vậy mà lại ra là thế cái đó là một vụ cùng toa bị toa thế đó là nói về cú rồi nói về biết bỏ là đấy yêu nàng này tôi bảo đâu đó cú rồi yêu ra mình đi gặp biết về đấy yêu nàng vào đâu mới xí vào cùng toa bị tôi ấy hà cũng miên gì vậy nè nhớ sao bây giờ yêu ai để được lo có sợi yang bền để na sa hồi khả năng của gì lòng đi ra nó lòng đi đấy số là cùng toa là tì toa là biết toa là cũngပြောra sợi mi để marana mi để lòng đi ra bây đã có cái này super cái ấy mà cái mình này hồi thì là ná lên luôn nhà bu chỉပြောတယ်nhớ sao bây giờပြောတယ် super cái ấy này mà đề này mà nó ấy đề mà đi là arita tôi cả ná luôn ya mà arita tôi ná lên bông là cái cô super thì ấy nè toa đề mà thà mà phảiပြောlà phải này lấy củaပြောấy đóဟုတ်တာပေါ့ခုပြက်သွားခုဖြစ်ခုပြက်သွားတယ်ဆိုမှတော့မိသေးလားမမိတော့မသိစိတ်နဲ့သူ့ကိုမှတ်နေမှအဲ့လိုမှမဟုတ်ဘဲနဲ့စိတ်ကဟိုရောက်တော့ရောက်တောင်ရောက်ဆိုရင်ပြက်သွားပြန်ပြီပြက်သွားပဲမိသေးလားမမိတော့မမိရဲ့အဲ့နေအောင်လို့ပြောလို့ရတယ်မရတော့ဘူးလောင်သွားပြီကုန်သွားပြီအဲ့ဒါပြန်လောင်နေတာကြီးနဲ့မြင်အောင်ကရှုဘက်ကအဲ့မှာတဲမှရမှာဟုတ်လားနော်တဲပြီဆိုမှဘာလို့ဆိုနီရတဲ့တေဝပုံကြီးနာကုသိုလ်ရအောင်ထုတ်ကြကုသိုလ်ရအောင်ထုတ်နိုင်မှအဲ့ဒါကိုယ်ပိုင်ထုတ်နိုင်တဲ့အညီချင်းတို့လူပြောတာမထုတ်နိုင်လို့ချင်းခန္ဓာကိုယ်တစ်ခုလုံးပုံစံတွေကိုလောင်သာပြီးပါတယ်ဘာမှဆွဲထုတ်နိုင်တဲ့ကုသိုလ်ဘာတစ်ခုမှမတော့မရှိခဲ့ဘူးလို့ပြောချင်တာဟုတ်လားနော်ဒါကသူ့ရဲ့ဒီအာရိတတို့ရဲ့ပုံစံကအဲ့အပြည့်ဆိုတဲ့ပုံစံကတကယ်လောင်နေတဲ့ပုံစံနဲ့ကြီးတွေကိုတစ်ခုပြက်သွားရင်ကိုယ်သေးသွားတာပဲခံစားချက်တွေတစ်ထပ်ထက်ကြအောင်သွားပါတစ်ထပ်ထက်မကြရင်တော့ဒီဒေသနာကိုသိယူပြီးမဆိုင်ဘူးသူတို့ကဖြစ်လာတယ်အိုးလာတယ်အိုးလဲလုံနိုင်သေးတာပဲဒါပဲဟုတ်တယ်မလားနော်ဒါသေမှမသေးသေးပဲဒီလိုသွားတာဒီဒေသနာကသူကအဲ့ရှုွက်ကအဲ့နေမှာတည်တဲ့ပုံစံကိုပြောပြတာအဲ့ကြောင့်မှခုစက္ကန့်လောက်ရမယ်ကုသိုလ်ဆိုရင်ဘာလို့လဲဒီစက္ကန့်ပဲလုံလိုက်တော့ဒီလိုပြောတာဟုတ်တယ်မလားနော်
ဘုန်းကြီးတွေတရားဟောနေတဲ့ပုံစံကအာရမိုင်းလှူမဆိုလှူလိုက်တော့နောက်ရအချိန်မစွမ်းနဲ့အဲ့ဒါခက်ကြဲကြဲဟုတ်တယ်မလားနော်ဒါကိုမြင်နေရတဲ့မြတ်စွာဘုရားပြောလိုက်တဲ့ပုံစံဟောရှုဘက်ကဒီမှာတင်းနေတဲ့သူကိုပြောပြနေတာဒါတွေတရားမြတ်စွာဘုရားတရားကိုလူတိုင်းဟောလို့မရဘူးတမာရီအားကောင်းတရားတိုင်းတမာရီအားကောင်းတရားတိုင်းတရားတိုင်းများပြီတမာရီတော့အားကောင်းနေတဲ့ပုဂ္ဂိုလ်ကိုပြောလို့ရတာအဲ့ကြမှာ तू ကနာတဲ့လူကလည်းပဲ तू ကတမာရီစိုက်နာလိုက်တဲ့အခါကျတော့ဟောဒါလေးဘုရားပြောနေတာဒါလေးပြောနေတာ तू တခါတည်းဟောတာနဲ့မှတ်နေတာနဲ့ကွက်တိကျသွားတာဟုတ်ဗျာဟောဒီလိုလေးဖြစ်နေဟုတ်သားပြီခုပြကုံသွားပြီနောက်ကစားတိုးလာတာအဲ့ဒါလေးရတဲ့ခုပဲဖြစ်ပြီခုပြည့်သွားပြန်ပြီအဲ့ဒါသေတာပဲအဲ့ဒါလောင်တာပဲတခါတည်းမြတ်စွာဘုရားသေတဲ့စကားလုံးနဲ့သုံးတာခါတည်းလောင်လာနဲ့သုံးတာဟုတ်လားနော်လောင်ကျွမ်းသွားပြီအဲ့ဒါလောင်ကျွမ်းသွားတယ်ခေါ်တာဥစ္စာအဲ့ဒါလောင်တာသေတယ်လို့ခေါ်တာဟုတ်လားနော်တခါတည်းလေမြတ်စွာဘုရားအဲ့လိုမီးဆိုတဲ့စကားလုံးနဲ့သုံးပြီးပါလောက်တာတော့ပြောပေတာဟုတ်တယ်မလားနော်တခါလေဖြစ်ပြက်နဲ့မသုံးဘူးဖြစ်ပြက်နဲ့သုံးလို့ရမယ်ပုဂ္ဂိုလ်ပါလောက်တာဖြစ်ပြက်နဲ့သုံးလိုက်တာတခါလေသူ့ကိုဒါဖြစ်กว่าဒါပြက်กว่าလို့မပြောအဲ့ဒါဗျာမင်းစရာမီးလောင်းနေတာဗျာမရဏမီးကြီးလောင်းနေတာဗျာလောင်းတဲ့ထက်ကမင်းရအောင်ဆွဲထိုးဆိုကုသိုလ်ရအောင်ဒီသွားစက္ကန့်တိုင်းဒီမင်းရှိနေတာမဟုတ်ကုန်းနေတာစက္ကန့်တိုင်းဒီခန္ဓာကိုယ်ကြီးရမင်းတူးနေတယ်လို့ထင်နေတာတကယ်တမ်းတော့မလုပ်တာကုန်းနေတာဟုတ်တယ်မလားနော်အဲ့ဒါကြီးကိုကုန်းတာကိုကုံမှန်းပါလိုက်တော့သိပါဒီလိုပြောလိုက်တာပဲဟုတ်လားနော်ဒါကြောင့်ဘင်္ဂညာရဲ့သဘောတရားတွေကဒါတွေနားလည်အောင်သွားမှာဟုတ်လားနော်အဲ့လိုပြက်နေတာဒီကိုယ်စိတ်နေတာဒီသိနေတာဒါကိုခဏိကမရဏမြင်အောင်ကြည့်တယ်ပြောတာဘာမရဏခဏိကမရဏဟုတ်လားနော်တမ္ပုဒ္ဓိမရဏလို့ခေါ်ရတဲ့တဘောတခန္ဓာကြီးသေမှအသေးမြင်တဲ့ပုံစံနဲ့မသွားနဲ့ဟုတ်လားနော်အဲ့ဒါတော့ဘာလို့နိဗ္ဗာန်သွားခြင်းပြီဆိုရင်ဘာမရဏမြင်အောင်ကြည့်ခဏိကမရဏမြင်အောင်ကြည့်တန်တရာတဲ့ချမ်းသာလူကျင်တော့သမုဒိမရဏမြင်အောင်ကြည့်ရတယ်။ဩဖြစ်ပြီငါတို့ဒီနေ့သိမှာပဲမသေးခင်နေ့တော့ကောင်းတာကြီးငါလုံးမဖြစ်မယ်ခက်ကြဲကြဲသွားလို့ရတယ်သူကနိဗ္ဗာန်သွားခြင်းပြီဆိုတော့အဲ့မရဏနဲ့ရသလားမရဘူးအဲ့အသေးမြင်လောက်ရုံများဖြစ်နိဗ္ဗာန်သွားလို့မရဘူးဟုတ်လားနော်ဘယ်မရဏဒီမြင်မှာခဏိကမရဏစက္ကန့်တိုင်းသိနေတာကိုဘာလို့တာမြင်ရဒါကိုအပြည့်မြင်တယ်လို့သုံးလိုက်တာနော်ဒါမရဏနဲ့သုံးတော့ဘာမရဏခဏိကမရဏစက္ကန့်တိုင်းသိနေတာပြည့်နေတာကိုအသေးပဲကိုသိတာနဲ့တစ်ထပ်ထက်ခံစားသွားအောင်လုံးမသွားရတာအဲ့ဒီပြည့်သွားတာကြီးကိုနဲ့မဆိုင်တယ်လို့ကြည်နေသေး၍တော့မရဘူးသူကဘင်ကပြည့်သွားတယ်ဆိုအဲ့ဒီဉာဏ်ကြီးပုံစံနောက်ကြဘရပုံစံနဲ့ကြောက်เสียကောင်းသွားရဲ့အဲ့ဟောလို့မရဘူးသူကဘာလို့ဆိုတော့ဒီအပြည့်နဲ့အသေးနဲ့ကိုတစ်ထပ်တည်းသူကခံစားမှုကတစ်ထပ်တည်းမကြသေးဘူးသူပြက်တာကိုနဲ့မဆိုင်ဘူးကိုမှခုမသေးသေးပဲနဲ့ဒီလိုသွားမှာဟုတ်လားနော်အဲ့ဒီသေးနေတာတစ်ချက်ပြက်တာကြီးတစ်ချက်သေးတာပဲတစ်ချက်ပြက်တာကြီးတစ်ချက်သေးတာပဲအဲ့လိုခံစားသွားပြီမှာကြောက်เสียကြီးတချို့ကကြောက်เสียကြီးလည်းဆိုဘာပြောတာသစေးတွေသေရဲတွေပြိတ်တာတွေတွေ့နေတာပုံမြန်ပါတော့ဟာအလောင်းကောင်ကြီးတွေ့တာကြီးအဲ့လိုကြမှာကြောက်เสียလို့ထင်နေတာမဟုတ်ဘူးသူကတစ်ထပ်တည်းခံစားသွားပြီဆိုရင်ဘာဖြစ်လာကြောက်သွားတာသူကနောက်ညံနေဆိုတဲ့ပုံစံကဒီအရေးချင်းမှမပြေပြဲနဲ့နောက်ညံဟောလို့မရဘူးတကယ်တမ်းဟုတ်လားနော်သူကအပြည့်ရဲ့ပုံစံကတစ်ထပ်တည်းခံစားပါမှကြောက်เสียနော်ဆိုတာကြီးကအဲ့လိုပါလို့ဆိုရင်ကြည်မကောင်းရှုမကောင်းမြင်မကောင်းတဲ့ပုံစံကြီးတွေမှသူကကြောက်เสียကောင်းနေတယ်နေတာသူ့ရဲ့အပြည့်ပုံစံကြီးကိုအဲ့လိုတစ်ထပ်တည်းခံစားသွားပြီလို့ဆိုမှဩငါသေးနေတာကြီးကိုပဲငါဘိုးလိုတွေ့ဒီလိုပြင်ပြောနေတာတကယ်တော့ငါကုံဆုံးပြီးတော့သွားတာပဲလို့အဲ့လိုသိသွားမှကြောက်เสียဆိုတဲ့ပုံစံကတက်လာတာအဲ့မှမဟုတ်မတက်ဘူးဟုတ်လားနော်ဒါကြောင့်တခါတလေကျတော့အဲ့လိုမကြောက်လို့ရှိရင်တဘောတခန္ဓာဆုံးတဲ့ပုံစံနဲ့သိတဲ့ပုံစံနဲ့ပြပေးတယ်ဒါလည်းပဲတချို့ကသူ့ကောင်သူပုံရိပ်ပြသွားတာကိုမှတကယ်မသိသေးပဲနဲ့ပုံရိပ်ပြလည်းမရဘူးဟုတ်တယ်မလားနော်လက်တွေ့ပြလည်းမရဘူးဟုတ်တယ်မလားနော်အဲ့လိုဆိုလို့ရှိရင်တော့ကြောက်เสียဆိုတော့ဘယ်မှရှာလို့မရဘူးဟုတ်တယ်မလားနော်ဒါကြောင့်ပါလို့ဆိုဒါဒီကနေ့ဘင်္ဂဉာဏ်လို့သုံးတဲ့အခါကျတော့တကယ်တမ်းတော့ယုတ်တရားနတ်တရားတို့ရဲ့အတွဲလိုက်အစုံလိုက်ခရဝရဗေဒဒီတို့တွေရေကတတိတန်တိတတိ
ခရကုံချင်းဝရပြက်ချင်းနဲ့ဗေဒတစတွေကွဲပြဲချင်းဏိရောဓချုပ်ချင်းဆိုတဲ့အနေအထားမှာတကယ်တမ်းအပြစ်ပေါ်မှာဖြစ်တာပြက်တာနှစ်ခုပေါ်တယ်နော်ပေါ်ပေမဲ့ကိုယ်စိတ်ကဘယ်ဘက်မှများအပြစ်ဖက်မှများတာဖြစ်ကြီးမလာဘူးလို့သုံးရင်ဖြစ်မလာပဲနဲ့အပြစ်ကပြောလို့ရပါမှာမရဘူးအသုံးကတဲပုံကဖြစ်တာမြင်နေနောက်ဆုံးပြက်တာပဲလို့စိတ်ကတတိကအဲ့မှာတည်လိုက်ပါလို့ပြောကြတာဒါကိုခရဝရဗေဒဏိဒောဒေယေဝတတိတန်ထိတ်တတိကအဲ့ဒီမှာကတ်လိုက်ပါငါတို့ဖြစ်ပြီးလေရဲ့ဖြစ်သမျှတွေပါပြက်ဖို့ဆိုတဲ့အနေနဲ့ဖြစ်ပြက်မြင်နေတယ်ဘယ်ဘက်မှာတည်လိုက်တာတတိအပြက်မှာတည်လိုက်တာဖြစ်မရှိဘူးတော့သွားမသုံးနဲ့အဲ့ဒါတချို့ကပြောလွယ်တတ်တယ်ဖြစ်တာဒီမှာမရှိတော့ဘူးအပြက်တစ်ခုပဲရှိတော့တယ်အပြက်တစ်ခုတည်းရှိတော့တယ်ဆိုမှတော့ဖြစ်မလာပဲနဲ့အပြက်ကမလာဘူးဟုတ်လားနော်ဟုတ်လားဒီနေ့ဘောပင်ပါလာတယ်ငါနောက်ရက်ပါမေ့ပြီးကျန်းလာခဲ့တယ်ပုံသဏ္ဍာန်တွေကပဲဒီနားမှာမရှိပဲနဲ့ပုံသဏ္ဍာန်တွေကပဲမနေ့ကရှိခဲ့လို့ဒီနေ့မနေ့ကပါလာလို့ဒီနေ့မပါဘူးလို့သုံးလို့ရမှာစကနေကမှပါမလာတဲ့ပုဂ္ဂိုလ်ပါမပါသူပြောလို့မရဘူးဟုတ်လားနော်သူကမနေ့ကပါလာတယ်ဒီနေ့မပါဘူးဆိုမှဒီနေ့ဘောပင်ပါမလာဘူးစာအုပ်ပါမလာဘူးအသုံးရတယ်ဟုတ်လားပါတာကိုထောက်ပြီးမှမပါတာသုံးလို့ရတာဟုတ်ဗျဟုတ်တာနော်ငွေရှိတာကိုထောက်ပြီးမှပါမရှိဘူးဆိုတာသုံးလို့ရတာကိုဗျဒါကြောင့်ဖြစ်ရှိမှပါသုံးလို့ရအပြည့်ဆိုတာသုံးလို့ရတယ်သူကဖြစ်နဲ့ပြည့်အဲ့ဒီမှာကတ်နေတယ်ပြောချင်တာကဖြစ်ပြက်မြင်နေဒါပဲသုံးတော့ကလေဒီဆရာတော်ဘုရားကြီးတို့သုံးတော့နဲ့လေဒီဆရာတော်ဘုရားကြီးတို့နဲ့ဟာဥရိယဗျာဉာဏ်ကနန်းထိုင်ဘင်္ဂဉာဏ်ကနန်းတိုင်ဘာလို့ကွဲပြားသွားတယ်မဟုတ်ဘူးဖြစ်ပြက်နှစ်ယောက်လုံးမြင်နေအတူတူပဲဟုတ်လားနော်ဒါကြီးပဲပါတော့စေနောက်ဆုံးမှာဘယ်မှာသွားပြီးစိတ်ကလေးကဘယ်မှာအင်အားများရမယ်လဲဖြစ်သမျှတွေပါဖြစ်ဖို့ပဲလို့တတိတွေအဲ့ဒီမှာတည်လိုက်တော့ခရဝရဗေဒဏိဒောတေယေဝအပြက်ပေါ်မှသားလေးယံတတိတွေတန်တိတွေတီလိုက်တော့သူ့ရဲ့စိတ်ထဲမှာလဲဧဝံဥပ္ပိစိတ်တွေဧဝံနာမသင်္ခါရကတံဒီတုဇတိတိပတ္တတော့ဘင်္ဂန္တုပတ္တနာညာဏနာမဥပ္ပိစတိဒါမှဒီမှာလာတဲ့ဧဝံဥပ္ပိစိတ်တွေဒီလိုဖြစ်ပြီးတော့ဧဝံနာမသင်္ခါရကတံဒီတုဇတိဒီသင်္ခါရတွေချုပ်သွားတယ်ဆိုတော့ဒုမေပဖြစ်ပြဆိုတာသွားနေတာပဲဟုတ်လားနော်မြင်နေတဲ့ပုံသဏ္ဍာန်ကဖြစ်ပြပဲလို့သူပြောချင်တာဒါပေမဲ့တတိပဲမှာတင်လိုက်တယ်အပြည့်ပေါ်မှာခရဝရဗေဒဏိရောဓဆိုအပြည့်ကိုပြောတာကုံသွားတယ်ပြက်သွားတယ်ချုပ်သွားတယ်ဆိုတော့ဘာကိုပြောတာအပြည့်ကိုပြောပြတာစာနဲ့ဆိုတော့မျက်စိလဲသွားတာဟုတ်လားနော်ကုံသွားပြီဖေရပြက်သွားပြီဖေရချုပ်သွားပြီဖေရဆိုဘာပြောတာအပြည့်ဖြစ်ပြက်ထဲမှာဘယ်သွားအပြည့်ကိုပြောပြတာတတိတွေတန်တိတ်တွေအဲ့ဒီပုံမှာတင်လိုက်တာအဲ့ဒါကိုသွားတာဟုတ်လားနော်ဖြစ်ပြက်မြင်တယ်မြင်ပေမဲ့ကိုယ်စိတ်ကဖြစ်သမျှတွေပြည့်ဖို့ပဲအဲ့အပြည့်ကိုအသေးခဏိကမရဏကိုသေးနေတာနဲ့ကိုယ့်ရဲ့ဘဝရဲ့ပုံသဏ္ဍာန်ကိုတစ်ချက်သေးရင်ကိုယ့်ဘဝတစ်ခန္ဓာသေးတယ်လို့မျိုးကိုအဲ့လိုခံစားရမှာနော်ဒီဘဝခန္ဓာကြီးကမသေးသေးဘူးဒါပေမဲ့အဲ့အပြည့်မြင်တိုင်းဒီတဘဝဆုံးသွားတယ်လို့ကိုပါလို့တာခံစားရမှာအဲ့ဒါမှ तू ကသေသွားတဲ့ပုံသဏ္ဍာန်အသေးလောကကြီးတွေနေရတာ तू အဲ့ဒါကြမှာ तू သိမှာဟုတ်ဗျဘလို့ဆိုရင်ကျတို့ကကိုယ်အသက်ရှင်နေသေးတယ်သေတဲ့ခန္ဓာကိုယ်ကြီးနဲ့သေတတ်တဲ့လောကကြီးနဲ့နေရတာဆိုတော့မျက်စိလဲနေမှာအဲ့ဒီစာကြီးမခံစားတတ်ဘူးဟုတ်တယ်မလားနော်ဖခင်ပြောတော့မင်းတို့အသေးခန္ဓာကိုယ်ကြီးနဲ့နေရတာမင်းတို့ကောင်မြင်အောင်ကြည့်ဆိုတော့ကျတို့ကအဲ့ဘက်ရှုွက်မရောက်သေးဘူးဆိုအဲ့စကလုံးကြီးကနားမလဲဘူးအသေးနဲ့တူတူနားရဲဆိုပြီးသုတ်တန်သွားလူသေးတွေနဲ့နေရမှကိုယ်စိတ်ကပါတော့အသေးတွေနဲ့နေရတယ်လို့ဒီလိုပဲခံစားလိုက်တာဟုတ်တယ်မလားနော်ကိုယ်ဘေးမှာသေတဲ့လူတယောက်မှမရှိဘူးဆိုမခံစားတော့ဟုတ်တယ်မလားနော်ဒါတောင်မှလူတယောက်အလောင်းကောင်တစ်ကောင်နဲ့သေးနေတဲ့ပုဂ္ဂိုလ်နဲ့အဲ့နံကပ်နေရပြီဆိုရင်ဦးဇင်းတို့ကစိတ်ကမရတော့ဘူးဟုတ်တယ်မလားနော်အဲ့တော့ကိုယ့်ရဲ့ခန္ဓာကိုယ်ကြီးတောင်မှအသက်ရှင်နေတဲ့ခန္ဓာကိုယ်ကြီးတောင်မှတမာတိအင်အားကောင်းပြီးတော့သူကစက္ကန့်တိုင်းသေနေကြတယ်အဲ့ဒါကြီးကိုပြင်သူကအသေးတူဆိုအလောင်းကောင်နေနဲ့ပါလို့တာအတူတူနေရတယ်ခံစားချက်ကအဲ့မှာတစ်ခုတည်းသွားမှာဟုတ်လားနော်သုတ်တန်မှာအလောင်းကောင်ဟောလာ100 200တသိန်းစသည်ဖြင့်ပုံထားတဲ့သုတ်တန်ကြီးထဲမှာနေရတယ်လို့မျိုးပါလို့တာတစ်ထပ်သေးသွားမှာနော်သုတ်တန်သွားစရာမလိုဘူးဘယ်မှာပဲသွားကိုယ်ခန္ဓာကိုယ်ရဲ့မြင်အောင်ကြည့်ရမှာဘ
dia ji ngeriga sabi cipia dan ji dini rani ji betu miyama apiat deji mina ko jo biara no apiat deji min dia di edi apiat deku di along deku apiat deku di along along le bazuma bo nga alu la ma no dira di bazuma bo ba no nga lo twa ma eda nga along kong ji di twa da lu ba ta de kan sa ma bin nga nya thabo dia yin yin la da da naw ya ja da bin nga nya အကျိုးပြောပြလိုက်လို့ရှိရင်ဒီအကြောင်းကြောင့်ဒီအကျိုးဆိုတာတစ်ထပ်တည်းကြာသွားလိမ့်မယ်ဒီရှုဘက်ကမှဦးဇင်းတို့အဲ့လိုမသွားနိုင်သေးဘူးဆိုအဲ့အကျိုးကဘလို့မှဆက်ဆက်လို့မရဘူးဟုတ်လားနော်အကျိုးတရားရဖို့ ਨੇ ဆက်ဆက်လို့လုံးဝမရဘူးဒီရဲ့ရှုွက်ရဲ့ကိုလုံနိုင်တဲ့အရေးချင်းကိုအဲ့ဒီဘက်ကိုသွားနိုင်မှဟောဒီလိုစိတ်ကဒီဘက်ကိုပုံပြီးတော့သွားလိုက်တော့ဒီစိတ်တွေပုံကန်တယ်ဒီလိုအကျိုးကဒီနမ်းမှာပဲမြတ်စွာဘုရားကပ်ပြီးအကျိုးတရားဟောသွားတာပါလားဆိုတာအတန်တိတိကဓမ္မကိုယ်တိုင်သဘောပေါက်သွားတာဘုရားဟောတယ်ဟောတဲ့အတိုင်းကိုယ်ကဒီမှာကတ်ထားတယ်အဲ့ဒီတိုင်းရှုတယ်မှတ်တယ်အားထုတ်နိုင်တယ်အားထုတ်လို့ရအောင်လည်းပဲသွားပြီးတယ်တစ်ထပ်ထက်ကြအောင်သွားပြီးတယ်ဒါအပြည့်တစ်ခုစီကိုယ်ဘဝတစ်ခုဆုံးသလိုမျိုးကိုပြန်ခံစားပြီးတော့ကိုရှုလိုက်တယ်အဲ့ဒါကြောင့်မှဟိုဘက်မှာသူဘာလို့ဆိုဟောဣဇေဝကိစ္စမာတံဗံကောဇင်ညာမရဏသူပဲယနေ့ပြုရမယ်ကုသိုလ်ယနေ့လှုပ်ကြဟာနောက်ရက်ဆိုတာမသေးကြဘူးခါဆိုတဲ့ဟောနောက်ရက်ဆိုတဲ့အသုံးလုံးကြီးတော့သူ့ဝေလို့မြတ်စွာဘုရားသုံးတာသူ့ဝေဆိုတဲ့စကားလုံးကသူကနိဗ္ဗတ်ပုတ်ဆိုတာမနှက်ဖြန်လို့လည်းသုံးလို့ရတယ်ဦးဇင်းတို့ယောဂီကြတော့နောက်တစ်စက္ကန့်ကိုသူကသုံးအောင်ပါခုတစ်စက္ကန့်ကြည့်နေတဲ့အပြင်အပြည့်မြင်လိုက်တဲ့ကျနောက်တစ်စက္ကန့်ငါတဘဝတစ်ခါနဲ့မဆုံးဘူးလို့ငါမပြောနိုင်ဘူးသူအတွေ့အဲ့ဒီဘက်ကိုသွားအောင်အဲ့သူ့ဝေကနိဗ္ဗတ်ပုတ်ကကမ္မထန်ထိုင်နေသောသူဤအသုံးနှုံးရဲ့တရားခက်ကြဲကြဲဟောရတဲ့အသုံးနှုံးရဲ့သူကဒီလိုလာမှာဟုတ်လားနော်ခက်ကြဲကြဲဟောရတဲ့ပုဂ္ဂိုလ်ကြီးမာကြီးနော်မနှက်ပြန်သေးဘူးမသေးကြဘူးသူကမနှက်ပြန်နဲ့ပြောမှရဟုတ်လားနော်ဒီနေ့ကုသိုလ်ပြုရမယ်ဒီလိုရအောင်ပြုတော့မနှက်ပြန်ခက်ကြဲကြဲနဲ့မနှက်ပြန်လို့ပြောရမယ်ဦးဇင်းတို့ရဲ့ဘဝပြန်ပြီးစဉ်းစားကြည့်ရဲ့ဒီတစ်စက္ကန့်အသက်ရှင်မယ်နောက်တစ်စက္ကန့်သေကြလို့လားသေကြပါဘူးဒီလိုနဲ့ကိုယ့်ရှိမှသေသွားတာတွေအများကြီးကိုဗျာဟုတ်တယ်မလားနော်မသေးသေးပါဘူးပုံသဏ္ဍာန်နဲ့သွားရင်ဟောခုနမှမြင်သေးတယ်ခုပါလို့တာဆုံးသွားပြီတဲ့ဒါတွေကမကြားဘူးလားကြားရတယ်နော်ဟုတ်တယ်မလားနော်ဒါသူ့ဝေဆိုတဲ့ပုံသဏ္ဍာန်ကများသောအားဖြင့်အ ਨੇ တိတ်ပဲပေးတဲ့ပုံသဏ္ဍာန်ကဒါဦးဇင်းတို့ကခက်ကြဲကြဲသွားတဲ့ပုံစံမနှက်ဖြန်ဒီလိုသုံးတာဟုတ်လားနော်ဦးဇင်းတို့တရားတန်တရားအားထုတ်နေတဲ့ပုဂ္ဂိုလ်အဲ့လိုသုံးလို့မရသူ့ဝေဆိုတဲ့နောက်တစ်စက္ကန့်သူ့စိတ်ကအဲ့လိုသွားမှာဟုတ်လားနော်ဒါမှသူကဘယ်ပြေးကအမတမသေးတာဘက်ကိုစိတ်ကပြေးကမှာပြေးကချင်တာပေါ့လေဟုတ်လားနော်ဒါမြင်လာမှမသေးတာဘက်ကိုပါလို့မသေးတာဘက်ရောက်မှရမယ်ဒါကြီးကတော့ဒီလိုကုသိုလ်လုပ်နေရင်တော့ဘာတွေပဲလားဒီလိုပဲသိနေတဲ့ဟာကြီးလာမှာပဲသူကခံစားချက်တစ်ချက်ချက်ပြေးမှပဲပြေးမှမသေးတဲ့ဘက်ကိုသူပြေးချင်တာအဲ့လိုမှမဟုတ်ဘူးလို့ဆိုရင်ဒါလေးလေချမ်းသာပါသေးတယ်ဒီလိုသွားရင်တော့မသေးရနိဗ္ဗာန်ကရောက်ပါမလားမရောက်နိုင်ဘူးဒါဒီဉာဏ်နေဆိုတာအဲ့ဒီအတွက်ကာမဝဆရစိတ်ကိုတိုင်းဝိုင်းပြီးအလုံးလုံးနေတာဟုတ်လားနော်ကာမစိတ်ကိုကာမကုသိုလ်ကတာမန်ပဲလှုပ်ချင်တာအဲ့ဒီလှုပ်ချင်တဲ့စိတ်ကိုဒီစိတ်တွေများများမွေဒီလိုပုံစံနဲ့မြင်အောင်ကြည့်ဒီလိုစိတ်တွေများများမွေအသေးမြင်မှမသေးတဲ့ဘက်ကိုကျတို့ကလိုချင်တာအဲ့ဒီတော့မှမဟုတ်ဘူးဆိုရင်လူဘဝဟာစီးတဲ့ဥစ္စာတွေနဲ့ပြည့်စုံတယ်အကုန်လုံးအဆင်ပြေနေတယ်ဆိုရင်ဘယ်တော့မှမသေးရဘယ်တော့မှပါမမှန်ဘူးအဲ့ဒီကာမကုသိုလ်ဘဝတစ်ခုရဲ့ပျော်စရာအတွက်ပဲပါလို့တာအသုံးချမှာဟုတ်လားနော်ဒါကြတာတွေပဲလေဘယ်ငါညာပထမရဲ့ဖြစ်ဖြစ်ကြပထမတဏှာကြီးရင်ချမ်းရှုဒါဥစဉ်တို့တာမန်ယုတ်နဲ့အတွဲလိုက်ကိုတာမန်နန္တရားစိတ်ပုံသဏ္ဍာန်တွေအပြင်သွားပြီးတော့နောက်ရဲ့ကြတော့ဥစဉ်တို့ဝေဒနာလူပဒနာဒီလိုနှစ်ခုလဲပြီးသွားလိုက်မှာပေါ့နော်ပထမတည်းမှာယုတ်တရားနန္တရားလို့တာမန်ဝေဒနာပဲမလိုက်ပဲနဲ့တာမန်ဟုတ်လားအရှုခံအရှုဉဏ်စိတ်တို့ရဲ့သဘောတရားနေတာပြန်အတွဲလိုက်အစုံလိုက်ဖြစ်တာပြက်တာကိုကြည်ပြီးတော့ဒါအပြည့်ရှုတော့ကများများကြည်နိုင်အောင်ဒါပထမတဏှာရင်ချမ်းရှုပြီးတော့ကျန်တဲ့အချိန်မှာမိမိခန္ဓာပေရထင်ရှားရတင်ကြရုပ်တံတို့ရဲ့အတွဲလိုက်အစုံလိုက်ပြက်ချင်းရှုတော့ကနေမိမိတို့အသိစိတ်ထဲမှာဆွဲလာအောင်เนาะကျင့်ကြံကြိုးကိုအားထုတ်ပြီးမေဒါကြောင့်ဦးဇင်းတို့စိတ်ကရေရွမှာအကြောင်းတရားတွေသူ့လိုပြည့်ရည်သွားတော့ကြောင့်ယ
ယုံနံတရားတွေတရရိပ်တပွဲပွဲတသေးသေးအပဲသူ့အလိုလိုပစ္စည်း၍နေပါတကားအမြဲမရှိအနေစာအမြဲမရှိအနေစာဒီမှာဆိုရင်ဖြစ်ဆိုတာမထဲတော့ဘယ်ဘက်သုံးတာပြဲဒါလေးသုံးထားတယ်ဟုတ်လားနော်အကြောင်းတရားတွေသူ့လိုလိုပြည့်ရိပ်သွားတော့ကြောင့်ယုံနံတရားတွေတရရိပ်တပွဲပွဲတသေးသေးအပဲသူ့အလိုလိုပစ္စည်း၍ပါတော့နေပါတဲ့အဲ့အပြက်ကိုမြင်အောင်ကြည့်ရမယ်လို့သုံးထားတာနော်ကိုယ်စိတ်ကဒါလေးကခေါ်ထားတာဒီကိုမြင်အောင်ကြည့်ရမယ်ဟာလို့မှတ်ထားဟုတ်လားနော်ငါအပြည့်ရှူတော့ကစိတ်ကအဲ့ပဲသွားနေပြီလားဖြစ်ပြောမြင်တယ်ဖြစ်လဲမြင်တယ်ပြက်လဲမြင်တယ်မိမိရဲ့စိတ်ဒီအပြည့်ပေါ်မှာများသွားပြီအဲ့ပဲသွားပြီဒါခဏိကမရဏသဘောတရားကိုဉာဏ်နဲ့မှတထက်တက်ကြပြီကိုယ်သေးသေးလို့ခံစားတဲ့ကဲ့သို့သွားနေပြီလားသွားနိုင်ပြီလားသွားနိုင်အောင်ပါလို့ကကြိုးစားရမယ်လို့မှတ်တာနော်ဒါကြောင့်ဓမ္မတနာရင်ချမ်းရှိပြီးကျမ်းတဲ့ချိန်မှာခန္ဓာပေးတာမိမိတို့ရှင်းရှားရတင်ကြရရှုပြီးတော့ဒါမှတ်ပြီးမယ်လို့ဗျာနော်ဒါကြောင့်ဒီကနေ့ဒီဥပနိဒေယအေကမဟာကမ္မန္တနာစရိယမောင်တော်မေဇင်တော်ရဆရာတော်ဘုရားကြီးတို့ဤမြတ်ဗုဒ္ဓဟောကြားတော်မူသောဝိပဿနာဉာဏ်စဉ်တို့ကိုချင်းကပ်သောနိနာဥပနိဒေယဒါမိမိတို့ယုတ်တရားနံတရားတို့ရဲ့အတွဲလိုက်အစုံလိုက်ဖြစ်ချင်းပြည့်ခြင်းသဘောတရားအနေအချင်းရှုလျက်မှတ်လျက်အပြည့်ရှုတော့အနေအချင်းမိမိတို့သိလာအောင်မြင်လာအောင်ထင်လာအောင်ဝါပင်ကငြိမ်းငြိမ်သိမြင်ရရှိအောင်တတိဝိရိယသမာဓိပညာဒီဟုသောမဲ့ခင်တရားတို့ဖြင့်ကျင့်ကြံကြိုးကိုအားထုတ်နိုင်ကြစေကုန်ရသတည်းမိမိတို့ကျင့်ကြံကြိုးကိုအားထုတ်သောသမာဓိကုသိုလ်စွာဝိပဿနာကုသိုလ်စွာတို့ကိုယတနာ၃ပါးအပူဇော်၍ဆုတောင်းအမြတ်တမ်းပေးကြအောင်စို့ဣမာယဓမ္မာနုဓမ္မပฏิပတိယဗုဒ္ဓံမူစေမိဣမာယဓမ္မာနုဓမ္မပฏิပတိယဓမ္မံမူစေမိဣမာယဓမ္မာနုဓမ္မပฏิပတိယသံဃံမူစေမိဣဓမ္မေပုံညံအာတဝကယံဝဟာဟောတုဣဓမ္မေပုံညံနိဗ္ဗာနတ္တပစ္စယောဟောတုဣမံပုံညမာကံသဗ္ဗတတ္တနံပါစေမာအာလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်လော